So, Siama, Jodu, Convetomizro, Nuramatomau, Tanosegu, who she, Malisro, Tanoko, and I'm a fashion to know Toria, pretty cool. Within our Bible version, we imagine. So, you need to know Christian number of Barakama, we know Pahu is more. No, it's not common upon him, but we have attention on the outwards on it to she is me. Tanoko, and I'm holding ally. So, tonight, don't you know that she's not teaching, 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 Prophetic
ตั้งชื่อสิว่าโปรเจกต์นี้อลูลูดอมวินโนพยาตุบาชิโอนะตั้งโนชาสักการ์ตาเปียร์เอียงพวกวินโนพยาตั้งโนชาสักกองผิวโปรเจกต์นี้ตาเทมาซีซินสิเอียงที่มาเชียร์ยาวสิงห์เขาไม่แข็งใจหรือเปล่าตั้งโนนั้นเองตั้งโปรเจกต์ตั้งเจตตาพิสิงจินเทโปรเจกต์นี้วินโนพยาตั้งเทมาลูกอยู่ที่มาเชียร์ยาวสิงห์อันตรายมาแข็งใจไม่ก็ตาตาวิบอลเลยมาจีเซอร์กูชิมันเลยต้องไปรับรู้เลยกูเองนะเนี่ยส่วนจันทร์ดีนี้ อารมณ์จันทร์นุ่งเป็นของในดีสิ่งนู้นสิ่งนั้นเอาไปเอาจีอารมณ์ที่นี่โซพิอาชินะจันทร์นุ่งอัตตาดาเรมาจันทร์นุ่งว่าลูกโปรเฟตต์ไลฟ์สไตล์เป็นอะไรอารมณ์เป็นอะไรที่อารมณ์จันทร์นุ่งว่าโอ้โปรเฟตต์คือโปรเฟตต์ที่อารมณ์จันทร์นุ่งพูดเรื่องจันทร์นุ่งไอ้มาจันทร์นุ่งเชื่อในตัวเราเองจันทร์นุ่งอัตตาดาว่าโปรเฟตติกที่นี่อ่ะโซพิอาชินะจริงๆที่มาเชื่อที่เขาสื่อใจมุขแห่งสินาร์เรขามาที่เขาสื่อใจชื่อจริงๆนะ มันตุ้งเนี้ยที่เอาสิ่งใดมันตุ้งเนี้ยปงใจเนี่ยมันตุ้งเนี้ยเนี่ยมาแค่ขนาดที่มาพิจารณาทาร์เรขามาพิจารณาเองเจนสิกาชิมิตาเพื่อโซ่ตีจานาดูว่าจันทร์นั้นได้มาชีพพิจารณาเองจันทร์นั้นดีดูเจนสิกุจันทร์นั้นดีดูที่มาทายเนี่ยดูที่เอาสิ่งใดเลยกูจะทำมาพิจารณาทาร์เรเจนสิกุดีกว่าชีจีโซ่ไอ้โอซาดาดานี่ไอ้ฮีโบนที่พิจารณาอัตตาธรรมชีพเจนสิกุฮาเลจินาดานี่จันทร์นั้นได้มาจันทร์รู้วิญญาณเป็นแต่เพียงนายเอาเลยเนี่ยพิ
ကျွန်တော်နဲ့ဒီမှာထိုင်နေလို့ထားပါလို့ထားတယ်ဆိုတော့ခီးကိုတင်တိပါဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တက်လာမှာလုံငယ်တုံးနေတာဖျားရှင်တော့ကိုစားခေါ်တယ်စားခေါ်တယ်ဆိုတော့အဲခီးကိုကျွန်တော်ခံစားလိုက်ချိန်မှာဒီလိုကတော့ကျွန်တော်ရတာဖြစ်တယ်ဒီလိုဘက်တော်ရဲ့ပထမဆုံးအချက်ကကျွန်တော်ဘယ်ကခံစားရလဲဆိုတော့ဘာဆိုင်စ်ကကျွန်တော်ထိုင်ရဲ့ကျွန်တော်စကားပြောခြင်းခံရတယ်ဆိုတော့ခုန
ကျွန်တော်ပြောတယ်ဆိုတော့အိုက်တွေကပတ်မောင်းလို့ချက်ကကျွန်တော်အိုင်းတွေကကျွန်တော် receive လုပ်လိုက်ရဖြစ်တယ်မဲ့ channel ချက်ကတော့ဒီကျွန်တော်ညာရှင်ကကျွန်တော်ကိုပုံတင်နေရဖြစ်တယ်ပထမကျွန်တော်အတက်နိုင်ကျွန်တော်အရင်ဆုံးတက်တည်ခံခြင်းနဲ့ဆိုတော့ကျွန်တော်ငယ်တဲ့3မိနစ်ကဒီကျွန်တော်တက်နေစဲကျွန်တော်ကြောင်းပြီးတယ်ကြောင်းပြီးတဲ့အခါမှာကျွန်တော်ဒီမှာအခုကြောင်းလာတက်နေကြောင်းသားတွေအားလုံးရှိတယ်ဒီမှာဟိုနေရာတိမှာကျွန်တော် live မှာရှိမဲ့တက်တည်ရှိမှာဟုတ်တယ်ကျွန်တော်ဖြစ်ချင်တဲ့နေရာရှိဒီမှာအနည်းဆုံးကြောင်းလာတက်တည်လူတွေကအနည်းဆုံးတော့ကျွန်တော်ကြောင်းပြီးရင်ကျွန်တော်လုပ်ချင်တဲ့နေရာရှိတယ်ငွေကြေးချို့တွေကငွေကြေးလာချတယ်ငွေကြေးချပြီးကျွန်တော်မြန်မာနိုင်ငံပြန်ပြီးတော့ကျွန်တော်ကအသီးမောင်းချောင်းများတော့ရှိတယ်ဆိုတော့ကျွန်တော်လေးခိုက်ချေကကျွန်တော်တစုံတယောက်ပဲဆိုတော့ကျွန်တော်က plan ရှိတယ် okay ကျွန်တော်ရည်ရွယ်ချက်ကြီးမားကြီးမားတဲ့လူတို့တရားတော်တွေကျွန်တော်လုပ်ချင်တဲ့အရာရှိတယ်ကျွန်တော်စင်ကိုစားလာပြီဆိုတော့ကျွန်တော်တက်ဆက်ကနေနေမှာကျွန်တော်ရောက်လာပြီကျွန်တော်လုပ်ချင်တဲ့အရာတွေအများကြီးရှိကျွန်တော်ပလန်လေးရှိတယ်ဒါပေမဲ့ဘုရားရှင်ကကျွန်တော်အသက်20နှစ်ပြည့်တဲ့အခါမှာဒါပေမဲ့ဘုရားရှင်ကအဲ့ဒါ20မပြည့်ခင်တည်းကဘုရားရှင်ကကျွန်တော်ကိုစကားပြောပြီးသားဖြစ်တယ်ကျွန်တော်တက်ဆက်ကိုနေပြည့်တဲ့အခါမှာကျွန်တော်ဒီခေါင်းဆောင်ဆုံးမရောက်ဖြစ်မှာကျွန်တော် Victory Family Center ဆိုတဲ့ကျွန်တော်ရဲ့ဘုရင်မိုင်းဆိုင်ကကျွန်တော်အရင်ဆုံး restock ပေးတဲ့နေရာကျွန်တော်ရောက်ခဲ့တယ်ဆိုတော့ကျွန်တော်အဲ့မှာတစ်နှစ်ကျွန်တော်ဟိုအဲ့မှာ homes အဲ့မှာ share group ရှိတယ်ဆိုတော့ဘာလဲဆိုတော့အပတ်တိုင်းစနေနေ့တိုင်းကျွန်တော်စနေနေ့လို့စနေနေ့တိုင်းကျွန်တော်တို့တော့ဖတ်လို့ပြည်တယ် journey of Israel tension of wind အကုန်လုံးတို့ကနှစ်နှစ်စတိုင်းကျွန်တော်အဲ့မှာတော့ကျွန်တော်ဝင်နေတဲ့မှာကျွန်တော်ပြောတယ်ဆိုတော့တစ်နှစ်ခွဲတော့ရောက်လာတဲ့အခါမှာတို့ကကျွန်တော်ဘာပြောလဲဆိုတော့ Peter me အသိဉာဏ်ကိုမှ self loading တယ်တို့ကကျွန်တော်ဖြစ်နိုင်တို့တင်တော့ self loading ကျွန်တော်လည်းတို့ကဒီစင်ကိုနိုင်ငံကအတင်းတော်ဖြစ်တဲ့ကြောင့်ကျွန်တော်တို့ကကြတော့ဒီကျွန်တော်ဒီမှာဖျားပြီးနေတာမြန်မာလူမျိုးတွေကယူရောက်တာမှာကျွန်တော်ရဲ့အဓိကတောင်းပန်မြန်မာလူမျိုးတွေဖြစ်နေမယ်ဆိုတော့ကျွန်တော်ကဒီဟိုမင်းတို့အတင်းတော်ကတော့စင်ကိုတင်တော်ဖြစ်တယ်အခုညီလူတိုင်းကတော့ဘူးမေးနိုင်ဒါပေမဲ့မင်းတို့စင်ကိုတင်တော်ကတက်ဖို့ကြတော့အစ်မပြေမင်းတို့စင်ကိုလူမျိုးဖြစ်တယ်ဖျားရှင်ကတော့မြန်မာနိုင်ငံဒေကယူရောက်တာဆိုဖျားရှင်ကလူမျိုးတွေငါအသုံးပြနေတာရှိတယ်ဆိုတော့ကျွန်တော်တို့ကမင်းစုတောင်းပါကျွန်တော်ပြောဆိုတော့ကျွန်တော်အဲ့မှာကျွန်တော်စုတောင်းနေကျွန်တော်6လောက်ကျွန်တော်ကြာသွားတယ်ဆိုစုတောင်းနေဆိုကျွန်တော်ဖျားရှင်ကစုတောင်းနေဆိုအဲ့အချိန်မှာကျွန်တော်စပြီးတော့ဝိညာဉ်တော်နဲ့ပတ်သက်ပြီးကျွန်တော်စပြီးနားလည်လာပြီးဝိညာဉ်ပိုင်းဆိုင်အရင်ရောဟုတ်သေးပြီမဲ့ကျန်လာကိုကျွန်တော်ဖတ်သေးပြီမဲ့ဖျားရှင်ကျွန်တော်ကိုဝိညာဉ်စုကျေးဇူးနဲ့ပတ်သက်လို့ဒီတို့ကျွန်တော်စုတောင်းပြီးရဲ့ကျွန်တော်အချိန်တွေမှာကျွန်တော်ခံစားရတယ်ဆိုတော့အလုံးစုံကိုကျွန်တော်ခံစားရပြီးဖျားရှင်ဖွင့်ပြနေအရာဝိညာဉ်တော်ဖျားနဲ့မျက်မှောက်တော့ကျွန်တော်အချိန်မှာကျွန်တော်စီစဉ်နေပြီဖြစ်တယ်အဲ့တော့ကျွန်တော်စုတောင်းတဲ့ပုံစံကိုချက်ကပါလဲဆိုတော့ဒီကျွန်တော်ကလုံနေတဲ့ပုံစံကကျွန်တော်ပြောရတယ်ဆိုတော့ကိုရောကျွန်တော်ကိုဒီကိုရဲ့နိုင်ငံတော်ထဲမှာကိုကျွန်တော်ခေါ်မယ်ဆိုလို့ရှိရင်ကိုရောကျွန်တော်ကိုလူငယ်တွေထဲမှာကိုကျွန်တော်ခေါင်းဆောင်နေဆိုတော့ထားပါဆိုတော့ဒီခါကျကျွန်တော်တို့တက်တာတွေမှာဖျားရှင်တောင်းတဲ့အရာကလေးအရင်အရေးကြီးတယ်ဆိုတော့တင်ဖျားရှင်ကိုပါတောင်းလို့ဆိုတော့အရင်အရေးကြီးတယ်သူဖျားရှင်ကတောင်းကြတော့တောင်းရင်ပေးပြီဆိုတဲ့အရာကခေတင်လို့ချင်တာကိုတောင်းလို့ဖျားရှင်ကပြောတာမဟုတ်ဒါနဲ့ကျွန်တော်ဖျားရှင်ကိုပဲကျွန်တော်စုတောင်းတယ်ဘယ်လိုကမှကျွန်တော် common sense ဆိုတာကျွန်တော်ရဲ့ vision တော့မရှိသေးဘူးဒီစိတ်နဲ့ပါပဲကျွန်တော်တက်တာနဲ့ပါပြီစပယ်တင်းတော့တက်မယ်ဆိုတော့ကျွန်တော်မှမရှိဘူးဒီမှာတင်းတော့ကျွန်တော်လုံးဝမတက်ပြီဘူးကျွန်တော်အဲ့တင်းတော့ကျွန်တော်နှစ်ခါတော့ကျွန်တော်ပါဝင်ပြီးရဲ့အချိန်ဆင်ရတဲ့ခါမှာကျွန်တော်မှစူရောက်လာဘူးဘူးဘာဖြစ်ကျွန်တော်တင်းတော့ရောက်လာတယ်ဆိုဖျားရှင်လည်းတော့ live service စကားပြောတယ် live service စကားပြောတယ်ဒါကြောင့်ကျွန်တော် decision တွေကိုကျွန်တော်ချလာကျွန်တော်ကိုကျွန်တော်ဒီနေရာကိုကျွန်တော်ထားနေတယ်ဆိုတော့ဒီစက်ကလိုက်တဲ့ခါမှာ
ဖျားရှင်ကကျွန်တော်တက်တာတွေမှာဒီလိုခွတ်တော့ကျွန်တော်စပေးရဖြစ်တယ်ဆိုတော့ကျွန်တော်ဒီနောက်ခွတ်တော့ပါလေဆိုတော့ကျွန်တော်တက်တာတွေမှာဖျားရှင်ကကြွလိမ့်တမရအားလုံးကဖျားရှင်ကပရိုဖက်ဖြစ်တာဖြစ်တော့ကျွန်တော်ကျွန်တော်ခုဖြစ်ဖြစ်ကျွန်တော်ပြောတယ်ပရိုဖက်ဒါလေးစီကျွန်တော်ကျွန်တော်တက်တာကဒီလိုကျွန်တော်ပြောပရိုဖက်တယောက်ကိုနေကျွန်တော်ပြောတာကိုကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့
ပနေရောက်ကများပနေရောက်ကများတရားရှင်ကဒီကိစ္စအမှုမဲ့မဟုတ်ပါဘူးဆိုတော့ဥဒါကျမှာပြုရှိတယ်ဒါကျမှာပြုရှိတယ်ဒီနေ့ကျွန်တော်ရှုရည်ရံကုန်ပြန်မယ်ရှုရည်ကโอเคအကြောင်းမျိုးကြားဒီသုံးခုကြားခုလုံးမယ်ဆိုလို့ရှင်တင့်တက်တာတိုင်းမှာတင့်ခုခုဖြစ်မယ်ဆိုလို့ရှင်ဒီမှာထိုင်နေပနေရောက်ကများဂျေဥစာကဖျားရှင်ကဟိုပြောပြီးပြီလေဂျေဥစာကတော့ဘတ်တော်အားဖြင့်ပနေပေတော့ဘတ်တော်အားလည်းငါ့
Do tu piye sih na? Tu piu meh buku, tu piu meh buku tu ka? Tuh eh, di mana Thailand tu dia cincin sih dah ngomong poh piye apa ni? Belum ada belum. So jenama tu dah mana piye sih na? Jenama di ni di ni apa di lu dia? Hoho de piye sih pisin habis ya sebab jenama sih jenama jenama belum ni tu mungkin piye sih na jenama sih habis dia. So aje dah piye sih na? Jenama perlu sih apa ni? Jenama prophetic jangan kira. So prophetic jangan sebab ni mah ujung jenama pasang yang sih kat jenama kacau tu dia kira. So จำนวนนี้ต้องหาเรื่องกูบอกเลยจำนวนกูโดนจำนวนเท่าไหร่สมมติว่าโดนเรื่องมาข้าจะช่วยอะไรกันจำนวนเท่าไหร่มาพิจารณาลูกศิษย์จะเนี่ยอย่างเดียวอินสตรัคชั่นเดียวทำให้แม่เป็นยาวขาดเนี่ยไอ้พวกก็ไปตัวกูจีจีใจตาโก้ใจตาเรามาเบสโลกุยอนน่าเลยอยู่พิจารณาจีโน่ก็ตัวเป็นห้าใจตาเรามาจีเน่จีเชงมาปลุกผมเนี่ยต้องเตรียมเลยลูกเป็นยาวขาดเนี่ยช้าจีอยู่พิจารณาเชงมาจำนวนแบบจำนวนกูบอกเลยนี่แหละจำนวนโปรเฟสชั่นเนี่ยสินี่นะ
ဲ့သူဆိုတော့မြင်လို့ရှိရယ်ဆဲမှာဆဲမှာအားလုံး prophetic channel ထားပါလို့ကျွန်တော်ပြောတယ်။ prophetic channel ဆိုတော့ပြောတဲ့ခါမှာဘုရားဖျားရှင်ကတင်းတက်တာရဲ့မှာနောက်၃နှစ်ကြာရင်လုံးမရနောက်၅နှစ်ကြာရင်လုံးမရဘုရားရှင်ကအခုလေးကကြိုးတော့တာဖြစ်နေမယ်ဆိုတော့ဒီမှာထိုင်နေလူတစ်ယောက်ကညာဒီနောက်ငါးနှစ်မှာဖျားရှင်ကတော့ဘာလို့မလဲဆိုတာကို confirmation တစ်ယောက်ရှိတယ်။အဲ့ confirmation ကဘယ်ကပဲလားဆိုတင်းတက်တာရဲ့မှာတင်းနေစီဖျားရှင်နဲ့တွေ့တဲ့အခါမှာဖျားရှင်တင်းကိုဖွင့်ပြရတဲ့အရာတွေကိုတင်းကြီးထဲမှာတင်းကြီးရအောင်ကျွန်တော်ပြောတာကျွန်တော်တို့တိုင်းပါလေအတွေးစက္ကန့်ပိုင်းတွေမှာတော့အတွေးခုခုတိုင်းအတွေးအချင်းမြေသွားတယ်ကိုမဖြစ်တော့ဘူးလားခါတဲ့လေဆိုဖျားရှင်စကားပြောလို့ခံစားရတယ်။ဒါပေမဲ့ငါးနှစ်နဲ့ကြာကျတော့အဲ့စကားပြောတော့မမိသွားဘူး။ဘာလို့တင်းတက်တာကပြင်ပေါ်မှာ evidence မထားလို့ဘုရားရှင်ကတက်တယ်မှာဒါလို့ဘုရားရှင်ကတက်တယ်မှာဒါလို့ဘုရားရှင်ကတက်တယ်မှာဒါလို့ဆိုရအောင်ပြင်ပေါ်မှာ evidence ထားလိုက်အောင်ဘုရားရှင်ကတင်းတက်တာတွေမှာဂတိပေးထားရတာတင်းတက်တာမှာဖြစ်လာတဲ့အခါကျတင်းလို့ဆိုတော့မမြင်တော့ဆိုတော့ကျွန်တော်အဲ့တော့အရင်ကျွန်တော်ခံစားရတယ်ဒါကျွန်တော်ရဲ့ sound view မျိုးဖြစ်တယ်ကျွန်တော်ရှိမှ၃ရှိတယ်ကျွန်တော်ရဲ့ privilege ချောင်းတော့အများကြီးရှိတယ်ဒါကြောင့်မဖြစ်နိုင်တဲ့နေရာတွေအများကြီးပါတယ်โอเคကျွန်တော်အသက်တာတွေမှာကျွန်တော်โอเคမဖြစ်နိုင်ဘူးဆိုတာလည်းမကျွန်တော်မဖြစ်နိုင်ဘူးဆိုတာကျွန်တော်ဒီအတွေ့ဖတ်လို့ရှင်တော့ချို့ပါတယ်ကျွန်တော်ရေးရအရာကိုဖတ်လို့ရှင်တော့ယုံကြည်မှယုံဒါပေမဲ့မဖြစ်နိုင်တာပို့မဖြစ်သေးတာပဲရှင်ဒီမဲ့ဆိုတော့ကျွန်တော်တို့တက်တာကခါကြရင်ဘုရားရှင်ကပြောထားတယ်ဆိုလို့ရှင်ရင်သင်ကဒီအဲ့ဥစ္စာကို receive လုပ်ထားလို့ဆိုလို့ရှင်ကျွန်တော်ပြောအချင်းချင်းကြရင်တင်းတက်တာတွေမှာအဲ့ဥစ္စာကဖြစ်လာတဲ့ခါကြရင်ကျွန်တော်တော့တင်ဘုရားရှင်ကို payment through ရင်ကျွန်တော်အရင်ကတ်ခဲ့ချို့ရတယ်ကျွန်တော်ပြောရလေဘုရားရှင်ကယုံကြည်စွန်းကိုကောင်းကြည့်ပြီးဘုရားရှင်ကတော့ဒီချိန်လေးမှာလေဘလို့ပါပြီကျွန်တော်ကောင်းကြည့်ပြီးကျွန်တော်ပြောမယ်ကျွန်တော်မသိဘူးတော့လုံငယ်တဲ့တနည်းနည်းတော့ဘုရားရှင်ကတင့်အလုပ်တက်ကိုဘုရားရှင်ကလုံငယ်တနည်းတော့ကတင့်ကိုဆူတောင်းပေးတယ်ဆိုတော့ပြောတယ်ဟိုကျွန်တော်စင်ကာပူဆိုတဲ့စကားလုံးနိုင်ငံသားဆိုပြီးကျွန်တော်စင်ကာပူရောက်လာလို့ကျွန်တော်ဘရိုကကျွန်တော်ပြောလင်းခဲ့လို့ကျွန်တော်မိဘတွေကလည်းစင်ကာပူကိုပို့နိုင်တော့တဲ့အထိတက်နိုင်တဲ့လူတွေမဟုတ်ဘူးဒါပေမဲ့ကျွန်တော်ငွေတွေကကျွန်တော်ဖာကြားနေကျွန်တော်ခုကျွန်တော်အဲ့လုံငယ်တဲ့သုံးလေးကကျွန်တော်ဖာပြန်လို့ပြီဆိုကျွန်တော်ရဲ့တတ်ွက်တော့ဖျားရှင်ကဘာတွေပြောခဲ့လဲဆိုတော့ပြန်ပြီးတော့ကျွန်တော်ကိုကျွန်တော်ချက်ကပြန်လုပ်တယ်ချက်ကပြန်လုပ်တော့ကျွန်တော်ဗါတိထားမယ်ဆိုတော့ငွေတော့ကျွန်တော်အငြင်းကြားရတဲ့စကလုံးရှိအဲ့ဗါတိစကအငြင်းကြားနိုင်ငံသားဆိုဆိုတော့အငြင်းကြားတယ်အငြင်းကြားတော့ okay ကျွန်တော်တော့ကျွန်တော် realize ဖြစ်တော့နိုင်ငံသားဆိုဆိုတော့အငြင်းကြားတယ်ဒါပေမဲ့ကျွန်တော်ရဲ့ dream နဲ့မှာကျွန်တော်စေတန်းဖြီးတဲ့ဒီ okay ငါအကောင်ဆုံးကြိုးစားမယ်မိုင်းနိုင်ငံရှိအကောင်ဆုံးအကြောင်းကိုကြည့်ငါအတော်ဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ပဲရှိဒါပေမဲ့ငါ singular မဆိုတဲ့စိတ်ကတော့မရှိဘူးဆိုတော့ဖျားရှင်ကကျွန်တော်စပီးရတယ်ဒါပေမဲ့အဲ့ဒါတွေကကျွန်တော်ဘယ်အချိန်မှကျွန်တော် realize ပြန်ဖြစ်လာတယ်ဆိုတော့ကျွန်တော် simula ပြီးကျွန်တော်ကြောင်းနေပြီးတော့ဖျားရှင်ကျွန်တော်တက်တာကဝิญဉာဉ်ပိုင်းဆိုင်အကောင်းကြီးနဲ့ပိတ်သိပ်ကိုတောင်းတပြီးတော့ပြောချင်တာကဝิญဉာဉ်စုကြည့်စတော့ခံစားလာတဲ့အခါမှာကျွန်တော်ပြန် counting လုပ်တယ်ဟိုလေအော်ဖျားရှင်ငါ့ကိုအဲ့ချိန်တွေကဖျားရှင်ကငါ့ကြီးချိန်ပါ simula ရောက်လို့ဆိုတော့ဖျားရှင်ကတော့ပြောရတယ်ဆိုတော့ကျွန်တော်ခံစားရတယ်ဆိုတော့ဒီနေ့ကျွန်တော်ပြောချင်တယ်ဒီဟာပြောလို့ဒီဘယ်နှစ်ယောက်ကလည်းဒီ room ဘက်ကို receive လုပ်တဲ့အခါမှာကျွန်တော် notes ပဲကျွန်တော်ကလေကျန်းစာကျွန်တော်ဒီဟာလို့ကျွန်တော်စာအုပ်ထားခဲ့တယ်လည်းဘာသာပေါ်ထားခဲ့တာပေါ့
တင်းတင်းချင်းချင်းတက်လို့ကျွန်တော်ရဲ့ကျွန်တော်ရဲ့လေကျွန်တော်ကလည်းကျွန်တော်အရန်ထိုက်တယ်ဝင်ဉာဏ်ဆိုင်ကျွန်တော်အာဘီယန်စ်နေတဲ့ခါမှာဆင်းနေတဲ့ခါမှာကျွန်တော်ရဲ့ cancer ပမာလေးဆိုကျွန်တော်ရဲ့ဂျာနယ်လေးပါကျွန်တော်ဂျာနယ်လေးကျွန်တော်ပြန်ပတ်လုံငယ်နှစ်နှစ်မှာကျွန်တော်ရေးတဲ့ဂျာနယ်ကျွန်တော်ပြန်ဖတ်တဲ့ခါမှာဖျားရှင်ကျွန်တော်ခေါ်အားပြီးဟောဖျားရှင်ကတော့ဒီနှစ်ဒီချိန်ဒီရက်မှာငါ့ဖျားရှင်ဒီ promise ပေးရတယ်အဲ့ promise ကမသာသေးဘူးဆိုတော့ကျွန်တော်တို့ခေါ်အားပြီးဆိုဒီကနေ့ကျွန်တော်ဘာလို့ပြောချင်တယ်ဆိုတော့ကျွန်တော်တက်တိုင်းမှာဖျားရှင်ကလေ promise တွေပေးခဲ့တယ်promise တွေလည်းပေးဦးမှာပဲ promise ရဲ့ကြောင်းမှာပဲဒါပေမဲ့ဒီမှာရှိရတဲ့ဘယ်နှယောက်ကညာဖျားရှင်ကအသက်ထဲမှာအဲ့ promise ကိုပေးထားတယ်ဆိုတော့ကိုတင်အသက်တာမှာလက်ဆုံးလက်ခံရှိတယ်လက်ဆုံးလက်ခံရှိတယ်ကျွန်တော်ကဒီစာဆောင်းလေးလို့ရှိတယ်ကျွန်တော်ဖုန်းထဲမှာလုပ်စီရရှိတယ်လုပ်စီ application သုံးမှုရှိတယ် application သုံးမှုနဲ့လုပ်စီသုံးမှုရှိတယ်နောက်ကျွန်တော်ကွန်ပျူတာတွေမှာအခုကစကွန်ပျူတာမှာစာမကြသေးဘူးကျွန်တော်တို့ကျွန်တော်ဒီ၄နှစ်တာကတော့ဖျားရှင်ပြောခဲ့တဲ့အတိအကျကျွန်တော်ပြန်ပတ်တယ်။ဘာလို့ဒီခါကျရင်ကျွန်တော်တို့ကြားတယ်။ဒီ conference တွေတော့ဒီနေ့တင်ဒီနေ့ဆက်နေတင်ဒီကဖျားရှင်လာစကားပြောတယ်။ဖျားရှင်တို့စကားပြောလိုက်တယ်။ဒီ order ကိုတင်ဖတ်ဆက်ခဲ့တယ်။ဖျားရှင်ကျစကလုံးကိုတင်ရရှိတယ်။ဒါပေမဲ့ဒီနေ့တင်ပြန်သွားတဲ့အခါမှာဒီဘာဖြစ်လဲဆိုတော့ overload ပြီးသွားပြီတင်တဲ့တာကျွန်တော်တို့ကခြားရပါဘူးဖြစ်တယ်။ဖျားရှင်တင်တဲ့တာကလုံးဝဖြစ်တယ်။ကျွန်တော်ပြောလို့စကျွန်တော်မသိဘူး။ဒါပေမဲ့ I can promise you ခရီးတော်တို့ပြန်နိုင်တယ်။ဖျားရှင်က3 being greedy ရဲ့ဖျားဖြစ်တယ်အာမင်။အဲ့ဒီပြဿနာကဘာလဲဆိုကျွန်တော်တို့ကဂတိပေးတဲ့ဖရာရဲ့ဂတိကိုကျွန်တော်အသက်တိုင်းမမှတ်ထားတဲ့ခါကျတော့အဲ့ဒီဂတိကကျွန်တော်အသက်တိုင်းမှာတကယ်ဖြစ်လာတဲ့ခါမှာကျွန်တော်ပြောမယ်ဖရာရှင်ရဲ့ဘုံကပါတတိလေးပဲရှိတော့တယ်။ဘယ်နှယောက်ကများဖရာရှင်ကတော့ဘယ်နေ့ဘယ်ကအဖေအချိန်မှာဖရာရှင်ကတော့ဒီစကားကိုပြောပြီးတော့ okay release လုပ်ခိုင်းတာလို့ဘယ်နှယောက်ကများဖရာရှင်ရှိမှာဝန်ခံတာလို့ကျွန်တော် promise ကျွန်တော်ရေးတဲ့ကြာလဲ okay ဟိုအရင်ဟို season မကြောက်ပါဘူး။ကျွန်တော်တို့ဘာစံရရအစီအစဉ်ကြားတယ်သူသူစီအကြားကျွန်တော်တို့ဒီအစီအစဉ်ကြားသူကတော့ဘယ်တော့ဝင်ငါးလဲစောက်ကံဝင်ငါးဆိုကျွန်တော်သိတယ်အရင်အစီအစဉ်ကြားတော့သူကကျွန်တော်တို့တိုင်းမှာလေဟို living ကိုယ့်တိုင်းမှာဖျားရှင်ပြုခဲ့တဲ့အမှုတွေကိုသင်ချေတတ်ချင်တယ်ဆိုလို့ညီလေးကရှိချင်တယ်တင်းတဲ့တိုင်းမှာဖျားရှင်ပြုခဲ့အရာကိုသင် report လုပ်တဲ့အချိန်မှာလုပ်ရှိရဆိုလို့ရှင်ရှိချင်တယ်ချိန်ကြိုက်တယ်သင်အရင်စိတ်ရတဲ့အခါရှင်သင်လုပ်ပြန်သွားတယ်ဖျားခင်ကောဒီနေ့ဒီချိန်မှာတော့ဖျားခင်ကောဒီစကားလေးဒီ promise ပေးရတယ်အဲ့ promise ငါတက်တာတော့ဖြစ်လာလိမ့်မယ်အခုပြဿနာတက်နေတယ်။ဒါမှငါ့ကိုပြီးခဲ့။ခါကြရည်ကျွန်တော်တို့လက်ရှိတွေ့နေတဲ့အရာကဖျားခင်ပြတဲ့ promise ရှားစီဘူး။တရားကြုံလို့မသိ။ဆိုတော့ဖျားရှင်ကဘယ်အော်ဟိုအတိမဲ့ဇုံကြောက်တော့သူကစောင်းတက်တယ်။တရားဟောချက်ကြားတဲ့ခါမှလေအ promise ကအကြီးပဲ။ဒါမှမဟုတ်ကိုယ့်ရဲ့တကယ်ပြဿနာအရှင်နဲ့ကြီးတဲ့ကြီးတဲ့ကောပြဿနာကဟိုဘောင်းမဆန်ဘူးကွာ။ဖျားရှင်ပြောဖျားခင်ငါတို့အကြီးလုံးအကြီးဆုံးပြီ။ဒါမှတကယ်လည်းကိုယ်သက်တာမှာဖြစ်ပေါ်လာတဲ့အခြေအနေတစ်ခုပါ။တကယ်လည်းဖျားရှင်ပြတဲ့ promise နဲ့တခြားလူဖြစ်လာတဲ့ခါမှအစစ်တရားအကြောင်းရှိတယ်။ဒါကြောင့်ကျွန်တော်ခုနကပြောသလိုဖျားရှင်ကတတိပေးပြီဆိုလို့ရှိရင်မဖြစ်ဒါမဖြစ်တာမရှိဘူးမဖြစ်သေးတာမရှိရင်လည်းဆိုတော့ဒီနေ့ကျွန်တော်ပထမဆုံးကျွန်တော်ပြောချင်တယ်ကျွန်တော်အသက်တာထဲမှာကျွန်တော်ကတော့ကျွန်တော်အသက်တာထဲမှာဒီမှာရှိတဲ့လူတွေဖျားရှင်ရဲ့စကားနဲ့ဖျားရှင်ဒီရလူတွေတယောက်စီအသက်တာထဲမှာဖေးပြောတဲ့အရာကိုမမှတ်ထားဘူးဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုဒီမှာရှိနေတဲ့အယောက်စီကြားရဲ့အသက်တာထဲမှာဖျားရှင်ရဲ့စကားပြောနိုင်တဲ့လုံနဲ့အလိုလိုနိုင်တဲ့လူကကျင်းသွားတယ်ကျင်းပါလိမ့်မယ်။ဖျားရှင်တို့စကားစင်ကိုပြောရလေ။ဒါမှမဟုတ်ဒီမှာဆိုတော့ပြောချင်တာကနောက်ထပ်ကိုယ်ဘုံကတင့်တက်တာမရှိတော့။တင့်တက်တာမရှိတော့။ဆိုတော့တင့်တက်တာမှာဖျားရှင်ဂတိစင်ကိုပြောလို့အဲဂတိစင်ကိုပြည့်စင်ချင်တယ်ဆိုရှိချင်လေးပဲ။တင့်စင်ကိုလုံးဝတင်မှာပါ။ဆိုတော့တစ်ခုပြည့်တာမှာပြည့် face the law face the law ဖြစ်လာပြီ။ face the law ဖြစ်လာပြီ။ face the law ဖြစ်လာပြီ။ဆိုတော့ဘယ်နှယောက်ကများဒီကျဲမှာဟိုကျွန်တော်ကြီးကြီးအချိန်မှတယ်ကျွန်တော်တက်တာမှာတချို့လုံးပဲရရှိတယ်။ဆိုတော့ကျွန်တော်ဖျားရှင်တို့စကားပြောလို့ကျွန်တော်တို့စီကျွန်တော်ချရည်ရတယ်။ဒါကြောင့်ကျွန်တော်အချိန်တော်တော်များများမှာကျွန်တော်ဒီမှာဆဲမှာကျွန်တော်ဝင်ငန်းပြုတ်တော်တော်များများဖျားရှင်တို့ပြီးတော့ Prophetic Channel တော့ပြတော်ပြီ။ဆိုတော့ဖျားရှင်တို့ပြီးကျွန်တော်ဟိုခါကြလို့ရှိရင်ဒီဟိုကျွန်တော်ရဲ့တက်တာမှာကျွန်တော်ဟိုအထူးသဖြင့်ကျွန်တော်ဖုန်းနဲ့လုပ်တာများတယ်။ဇာတ်ပတ်နေရာတွေတော့ကျွန်တော်နောက်ပိုင်းကျွန်တော်လုပ်တော်များဒီဒီနေ့ပဲကျွန်တော်ဖုန်းနဲ့လုပ်ရှိတယ်။ဒီဒီဘက်တည်းမှာဆိုကျွန်တော်ဖျားရှင်တို့ရောရည်များလိုက်ရှိတယ်။ဆိုတော့ကျွန်တော်ရေးထားတယ်ပြီ။ရေးထားတဲ့ခါမှာဒီခါကျကျွန်တော်တက်တာမှာလေမဖြစ်လာတဲ့အရာတွေကိုပုံပေါ်လေးမဖြစ်တဲ့ဖြစ်လာရတဲ့အရာတို့ဒီနေ့ကျွန်တော်ဖျားရှင် prophet ပြရတဲ့အတွက်ဆိုတော့ကျွန်တော်ခုနကပြောခဲ့တဲ့အတွက်အခုဝင်လာပါတယ်ဆိုတော့အာဘုံနာဂရီချန်ခန်းကြီး၃ငယ်ခုနှစ်နဲ့အဘအူချန်ခန်းကြီး၁၈ငယ်စတာမှဆိုတော့ဖျားရှင်ကတင့်အသက်တာကိုဂတိတခုပေးရတယ်ဆိုတော့ဖျားရှင်အဲ့ဂတိကိုလုပ်မှဖြစ်တယ်အဲဒါပေမဲ့ကျွန်တော်တို့ကတော့အခါကျရင်ကျွန်တော်တို့ရုပ်ရှင်ကြီးတက်တာလေဂတိကဖြစ်လာတယ်ဒါပေမဲ့ပြဿနာကအဲ့ဂတိပေါ်မှာကျွန်တော်သိစာမရှိဖျားရှင်ကဂတိပေးတယ်အဲ့ဂတိကဖြစ်လာတော့သိစာမရှိတော့တဲ့တစ္ဆာမရှိခြင်းကခေတ်ကြလို့ရှိရင်ဖျားရှင်ရဲ့တင့်အသက်တာရဲ့မှာတွန်းလောင်းထားတဲ့လုံးတဲ့အရာတချို့လမ်းကြောင်းကိုကျင်းသွားစေတယ်ကျင်းသွားစေတယ်ဆိုတော့ဒီနေ့ကျွန်တော်ပြောတဲ့ခါမှာဟိုဒီ prophetic life တဲ့ပြောတဲ့ခါမှာအကြီးကြီးမားမဟုတ်ဘူးကျွန်တော်ပြောရှင်ကအရင်ဆက်ပတ်ဖြစ်တယ်ဆိုတော့ဖျားရှင်ကတစုံတစ်ခုကိုပြောရတော့တဲ့ဖြစ်ဖျားမဟုတ်တယ်လို့ကျွန်တော်အသက်တာရဲ့မှာဒီမှာထိုင်နေလို့တယောက်စီအသက်တာရဲ့မှာဖျားရှင်ကတစုံတစ်ခုကိုလုပ်ပြီးဆိုလို့ရှိရင်အရှင်ပြောမှလုပ်ပြီးရှိရဖျားဖြစ်တယ်
တင်းကိုတရက်ပြောရင်တော့မပြောရင်တစုံတယောက်တော့တင်းကိုပြောတာဖြစ်နေမယ်ဆိုတော့ကျွန်တော်ဒီနေ့ပထမဦးချက်နေလဲကျွန်တော်အဲဒီစာကိုကျွန်တော်ပြောစင်တယ်ဆိုတော့ဒီနေ့ကျွန်တော်ကပြောချင်တယ်ဆိုတော့ငါးထောင်လောက်ပါဘုရားရှိခိုးတယ်ဆိုတော့ဘုရားရှင်ကိုစကားလုံးခုပြောရဆိုစင်ငါးထောင်လောက်ဘုရားရှင်ကိုကျွန်တော်ဆိုလို့ရင်အဲ့တော့ဘုရားရှင်စကားလုံးကိုကျွန်တော်ခုံးနေတော့ကျွန်တော်ချင်းချင်းbanks no no လေးအကြောင်းတို့ဆိုဒီစာအုပ်ဒီဘက်ဆိုနေမှာများကျွန်တော်ပြီးရင် update မှာကျွန်တော်ဒီဒီဘက်ဒီမှာပြရှိပြင်ပြရဲ notes ဒီကိုကျွန်တော်ပြောပြခြင်းနေဆိုတော့ခုနကကျွန်တော်ပြောရဲ channel prophetic channel တွေကကျွန်တော်ရဲ့ကျွန်တော်ပြောခုနလူငယ်ဒီမှာပြရှိလို့မတုံးဘူးညာပြရှိကျွန်တော်ပြောရဲအရာဘာလဲဆိုတော့ကျွန်တော်တက်ခု25နဲ့လူငယ်တဲ့လူငယ်တဲ့ပုံစံကကျွန်တော်တက်25နဲ့22နဲ့အောက်လူငယ်အားလုံးကပြားရှိတော့တဲ့အမှကျွန်တော်ထေရမယ်ကောင်းကြီးနေမှာဖြစ်တယ်ပြောချင်တာကသူတို့ရဲ့နောက်တဲ့ generation တစ်ခုကိုကျွန်တော်ဘာဖတ်လို့လဲဆိုပြားရှင်ကကျွန်တော်ကိုစကားပြောတော့ okay အဲ့ဆိုလို့ရှိရင်အဲ့တော့မှကျွန်တော်25နှစ်ဒါပေမဲ့ကျွန်တော်25နှစ်ရောက်ပါပြီဆို25နှစ်ရောက်လာတာက25နှစ်နဲ့အောက်ဒီကျွန်တော်လူငယ်တော်များ25နှစ်အောက်အဲ့ဒီတော့25နှစ်အထက်ကိုကျွန်တော် focus လို့ကျွန်တော်ပြောရမှာမဟုတ်ဘူးဒါပေမဲ့ပြားရှင်ကဒီစုံတစ်ခုကိုခိုင်းတဲ့ခါမှာ specific ပြောချင်တာတိတိကျပြားရှင်ခိုင်းလို့ရှိပြားရှင်ဖြစ်တယ်ဆိုကျွန်တော်တက်တာမှာ25နှစ်နဲ့အောက်လူငယ်ရဲ့အသက်တာတွေမပြားရှင်လို့အသုံးပြုခေါ်တာရှိခြင်းတွေလုံးနဲ့တုံးနေတာ22နှစ်နဲ့အောက်ခု25နှစ်နဲ့အောက်ဆိုဘလို့ပုံစံမျိုးနဲ့ဖျားကျွန်တော်သုံးမယ်ဆိုတော့လည်းဖျားကျွန်တော်ဒီဒီနဲ့ကျွန်တော်ပြောတာဆိုတော့တေချာတစ်ခုကဖျားရှင်ကကျွန်တော်ပြောထားသလိုပဲပရောကျွန်တော်ကိုသုံးတဲ့ခါကျရင်ကျွန်တော်ကိုခေါင်းဆောင်ဆိုတဲ့အရာကိုကျွန်တော်တောင်းတဲ့ခါမှလေဆိုတော့ဖျားရှင်ပရောကျွန်တော်ဒီနေ့ကသုံးပါဆိုတော့ခေါင်းဆောင်ရဲ့ principle ကရှိရှိလေးကအစီအခံချင်းတင်းအစီမခံတဲ့လူဆိုစင်းခေါင်းဆောင်ပေါ့ဖျားရှင်ရဲ့အရှိမခေါင်းဆောင်ကြီးဆိုတာအစီအခံချင်းကျွန်တော်ဖျားရှင်ကြီးတရားတော့ကျွန်တော်တိုက်တဲ့ခုတောင်းတာမဟုတ်သူလို position တစ်ခုတောင်းတာမဟုတ်ကျွန်တော်ဖျားရှင်ကကျွန်တော်အသက်တာထဲမှာတစုံတစ်ခုကိုဝိညာဉ်စုကျေးဇူးနဲ့ပြည့်ပြီဆိုလို့ရှင်ကျွန်တော်ဘာပဲနားလည်လဲဆိုတော့ကျွန်တော်အသက်တာရောဖျားရှင်ပြည့်ပြီဒါရောမြင်ကောင်းတော့ကိုဖျားရှင်တက်မှတ်လိုက်တာမဟုတ်ဖျားရှင်တော့အသက်တာ capacity တစ်ခုထည့်ပေးလိုက်တာလုံနိုင်ခြင်းတစ်ခုထည့်ပေးလိုက်တယ်အဲ့ဒါဘာလဲဆိုတော့ဒီလူငယ်ရဲ့အသက်တာမကောင်းနေဖြစ်ဖို့အသင်းတော်ကကောင်းနေဖြစ်ဖို့ဆဲကူကကောင်းနေဖြစ်ဖို့မိသားစုကကောင်းနေဖြစ်ဖို့ဆိုတော့ဖျားရှင်ကတက်နိုင်ခြင်းဆိုတော့ capacity တစ်ခုထည့်ပေးလိုက်တယ်ဒီချိန်မှာကျွန်တော်ရဲ့တစ္ဆာရှိခြင်းမှာဖျားရှင်အဲ့တက်နိုင်ခြင်းကိုချဲ့ပေးတယ်အာမင်အာမင်ဒီမှာထိုင်နေပြီဆိုတော့ပြောမယ်တော့ကျွန်တော်ဟိုဖျားရှင်ရှိမှလေနောက်လိုက်ပဲရှိရဒီဆိုင်ပဲရှိရသူ့နောက်ကိုလာပြီးသူ့လုပ်ကိုလုပ်နေပြီပဲရှိရဆိုတော့ကျွန်တော်နားလေထားမှာကလောကကြီးရမှာတယ်မှာတစ်ခါတည်းရမှာမိတ်ဆွေကိုဟို complicated ဖြစ်စရာအကြောင်းတွေရှိလာတယ်ဒါပေမဲ့ကျွန်တော်နားလေဖျားရှင်ရဲ့ဤလံကရှိရှိလေးပဲဖျားရှင်ကကျွန်တော်ကိုအခုကျွန်တော်ဆယ်ခုမှကျွန်တော်ပါဝင်နေအတင်းတော့မှကျွန်တော်ပါဝင်နေကျွန်တော်နေရာခုမှပေါင်းဖျားရှင်ကျွန်တော် capacity ကိုထည့်ပေးရ capacity ဆိုကျွန်တော်လုံနိုင်စွမ်းကိုထည့်ပေးတယ်လုံနိုင်စွမ်းဆိုတော့အဲ့လုံနိုင်စွမ်းကကျွန်တော်တစ္ဆာရှိလေးကြီးလာတယ်တစ္ဆာရှိလေးကြီးလာတယ်တစ္ဆာရှိလေးကြီးလာတယ်ဆိုတော့ဒီနေ့ကျွန်တော်ပြောမယ်မိတ်ဆွေတရားဟောဆရာတွေညိုင်းမြင်လေးပဲဖျားသုံးမြင်လေးညိုင်းမြင်လေးပဲဖျားရှင်ဘာလို့တို့သုံးတာလဲဒီမျိုးမထုတ်ကြည့်ဘူးကျွန်တော်မျိုးမထုတ်ကြည့်ဘူးပဲနော်ဆိုဖျားရှင်ကဘာပြောလဲဆိုတော့တို့အတ္တတာထဲမှာငါ့ကိုတစ္ဆာရှိရဲ့အတိုင်းတာအတိုင်းတို့ရဲ့အတ္တတာတွေကိုဖျားရှင်က capacity ကိုထည့်ပေးလို့ရှိရင်တင်တန်းပါဆက်တစ္ဆာရှင်ဖျားရှင်ကတင်လိုက်ပြောတန်းပါဆက်တင်တန်းပါဆက်နေညာတစ္ဆာရှိခြင်းနဲ့ညီများရဲ့ capacity ဖျားရှင်ကထည့်ပေးပါတယ်ဒီနေ့တိတိပါစံတိတိစာရှိတဲ့ဖျားရှင်က50%နဲ့ညီရဲ့ capacity ကိုတင်းညောက်ထိန်ပါလေရှင်းရှင်းလေးပဲဆိုတော့လုံနိုင်ခြင်းမလုံနိုင်ခြင်းတက်တစ္စာရှိခြင်းပေါ်မှာဖျားရှင်ကလို့လို့ဖြစ်နေမယ်ဆိုတော့တက်ဆွမ်းနိုင်ခြင်းမတက်ဆွမ်းနိုင်ခြင်းတက်သင်ကတင်းကိုပြည့်တဲ့အတိုင်းအမှုကတစ္စာရှိမှုဖျားရှင်ကလို့လို့ဖြစ်နေမယ်ဆိုတော့ဒီနေ့ကျွန်တော်ပြောတဲ့ prophetic channel ထားဖို့ဖြစ်ဘာလို့အဲ့လိုစကားသားလေကျွန်တော်တက်တာကဖျားရှင်ကတင်းကိုလုံနိုင်ရာတွေကိုပို့ရပူပွားလာစီရဖြစ်တယ်ကျွန်တော်ပြောမယ်ကျွန်တော်ဒီနေ့ show လို့ကျွန်တော်ရဲ့ Facebook ကိုမြင်နေဆိုလို့ရှိရင် Facebook မှာ status တွေမြင်နေဆိုလို့ရှိရင်အဲ့ status တွေအရောဘုရားရှင်တို့လုံငယ်၄-၆လောက်ပြောရတယ်လို့အခုမှကျွန်တော်ချက်ချင်းကောက်ကြည့်ကျွန်တော်ခောက်ပြင်နေရမဟုတ်ဘုရားရှင်တို့ဒီစကားပြောဆိုတော့အဲ့စကားကိုကျွန်တော်ခောက်တယ်ခါတိုင်းကျွန်တော် okay ကျွန်တော် pro ကျွန်တော်ဒီနေ့တော့ဘာတင်ရမလဲဘာစကားပြောလို့ပြောဆိုဆိုတော့ကျွန်တော်ရဲ့ဒီ phone ထဲမှာ notes တွေရှိရမှာ notes တွေချိန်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 လို့အဲ့ဒီမှာဘုရားရှင်တို့ okay ဒီ notes ကတော့ဒီနေ့တော့ဖြစ်တယ်ကျွန်တော် copy paste လုပ်ပြီးတော့ပြင်ဆင်ထားတယ်ဆိုတော့ကျွန်တော်မြင်တာကျွန်တော်တက်တာထဲမှာဖျားရှင်က prophetic ဖြစ်နေမိမယ်။ဆိုတော့ကျွန်တော်ခံစားချက်နဲ့အသက်ရှင်တာမဟုတ်။ဖျားရှင်ပေးရတဲ့ဂတိနဲ့ဖျားရှင်တို့အသက်တာမှာလုံးမဲ့အရာကိုနားထောင်ပြီးလက်ခံလာပြီးအသက်တာထဲမှာ generate လုပ်ပြီးပြောချင်တာကထုတ်လုပ်ပြီးတော့ကျွန်တော်ပြန်စီလုပ်တာဖြစ်တယ်။အဲ့ဒီဥစ္စာကလည်းတဖို့ပါဖြစ်နေမိမယ်။ဒီနေ့ကျွန်တော်ရှိပြီးရောက်စီကျွန်တော်အပြင်မတော်တော့ပြောချင်တယ်ဆိုတော့ဖျားရှင်တင့်အသက်တာမှာစကားပြောသင်ရှိမှာပါ။ဒီမယ်။ဆိုဘလိုဘုံနဲ့လည်းကျွန်တော်မသိဘူးဆိုဘလိုနည်းနဲ့တည်ရမလဲကျွန်တော်မသိဘူးတင်းနီးလန်းလို့ဆိုသုံးလို့ရတယ်တော်တော်ကြီးတွေကမြောက်များစွာရှိနေတယ်အခုနောက်ပိုင်းကျွန်တော်ဟိုပြီးခဲ့တဲ့ Friday ကကျွန်တော် Sam Meeting မှာကျွန်တော်ဘာတွေကျွန်တော်ခံစားရတာလဲဘာခံစားရလဲဖျားရှင်ကကျွန်တော်ကောင်းကင်ကြီးလိုက်တဲ့ခါမှာဖျားရှင်ကအဲကောင်းကင်နဲ့ပတ်သက်ပြီးတော့ဖေးစကားတစ်ခုပြောတယ်အဲ့မှာကျွန်တော်ချက်ချင်းကျွန်တော်ပြောသလိုအကျယ်ကြီးလိုက်တော့ဖျားရှင်ကအဲ့ဒါနဲ့ပတ်သက်တစ်ခုပြောတယ်ဘာပြောလဲဆိုတော့ဒီဖျားရှင်ကကျွန်တော်ဘာနားလေလာလဲဆိုတော့ဟိုဖျားရှင် creation မှာကျွန်တော် positive တာဒါပေမဲ့ကျွန်တော်အဲ့ဟာတွေအစားကဘာလဲဆိုတော့ကျွန်တော်တို့ဖျားကျွန်တော်တက်တာမှာပြောခဲ့ရတာကိုကျွန်တော်တစ္ဆာရှိရှိနဲ့ကျွန်တော်မှတ်ထားခြင်းနဲ့မှတ်ပါတယ်ဆိုတော့ခါကြရင်ကျွန်တော်
okay yet nine no tron ko property jan yi ye sa ma a chu ya a chu ya ni no chaw da re overlap do ya ye shi da bi me da bi me tron yi ni lo me yi ni se be yi o ma be ba ba tron na le ya tron phaya shin ga tron ko pyo u so bi tron ma yi mat tha yin tron khona pyo de chain de chain sa ma chain chain ni de khu ma phaya shin ga I promise lo tron la pye ma come to pass lo phit la de kha ja yin okay chi chi le me I cannot say amen tin pyo le me no de song ja tron kha ja le tron phit le me song ja tin tin atat dai ma lo ba ne ya song ko song ja la su taw bi lo I su taw ja a phit ya de kha ja yin tin pyo le me amen ga ji su su taw lo ta na ma le ne lo ko phaya shin ga de kha ja yin I su taw ja lo ngai ne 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 ga law ga tin ko pyo bi bi so taw a lo chin ni chong de le ga a lo chin ni chong de so taw di ni tron ba di ga lo tron ba khwa bi so ne phaya shin ga tin ko sa ga pyo ma phit le so di ni no sa ba no sa ba so ဒါကြမ်းနေတဲ့တာမှာအားနဲ့ကျွန်တော်ဆဲတော့ကျွန်တော်ဟိုဟာကျွန်တော်တက်တည်ခံတဲ့ကျွန်တော်ပြန်ချရတယ်ချွေကျွန်တော်ပြောရတဲ့အလုပ်လေဆိုတော့ပရိသတ်ရဲ့လူရှိတယ်ဘယ်နှယောက်ရှိအရှိလူလို့တော့မင်းထောင်ပါတရားမင်းထောင်တရားရေးရပြီးတော့ဆင်ကိုပြားရှင်ကောင်းနေပြီပါစေဆိုတော့ဟိုဟေးသူတို့ရေးရတယ်ကအခုရေးတဲ့လူတွေကကျွန်တော်တက်တည်ခံတဲ့ကျွန်တော်ပြန်ချရတယ်ဘယ်လိုမှမပြန်ဆင်းရတဲ့အခါရှိဘူးဘာလို့လဲအဲ့လိုဆိုသူပြန်ဖက်တဲ့အခါမှာပြားရှင်ကျွန်တော်ကောင်းချီးပေးရမယ်ဆိုတော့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 အတန်းအောင်ဖျားရှင် promise school လာစ broma in the broma အကျိုးမဲ့အကြောင်းမဲ့တော့တော့မှနာပါဘူးအဲဥစ္စာဖြစ်ဖို့ရန်အကြောင်းသားနေဖျားရှင်ကကျွန်တော်တို့ပြီးတာဖြစ်နေမှာဆိုတော့ဒီနေ့ကျွန်တော်ဘာမှပြောချင်တယ်ဆိုတော့ဖျားရှင်စကားပြောလို့ရှိရှင်ဒီကျွန်တော်တက်တာရှင်းရှင်းလေးပဲဆို prophetic life and glory ခါမှာကျွန်တော်ရှင်းရှင်းကြီးရောမိုင်းဆိုပြုံးကြတော့သူကပို့ prophet ပြီးတော့အင်္ဂါပြည့်ပြောလဲစရာမလိုဘူးဖျားရှင်ကသူ့ကိုတိုက်ရိုက် prophet ပြန်နေတယ်အာမင်ဘာဒီဘုန်းကြီးတင်းတစ်ချက်တင်းအရှင်ရှင်ခံပြီးတော့တင်းတဲ့တာဝိညာဉ်နဲ့တင်းတစ်ချက်ခံပြီးပြီဘဖြစ်တော့လို့ဆိုပြရပြီးပြီဆိုဝိညာဉ်စုကြည့်စုကတင်းဖို့ပုံတော်မှီတာပဲပြောချင်တာဖျားရှင်ကတင်းရဲ့အခြေအနေကိုတကားမရှိဒါမရှိနှလုံးသားနဲ့တင်းရဲ့အခြေအနေမှာဖျားရှင်ပြောနေတဲ့စကားကိုတိုက်ရိုက်တဲ့စကားကိုပြောလို့ရတယ်ဒါပေမဲ့ဘယ်နှယောက်ကလည်းဒီမှာရှိတဲ့ဘယ်နှယောက်ကလည်းနားထောင်တယ် response လို့ပြောချင်တာတုံ့ပြန်တဲ့အဲ့ဒီအရာပေါ့ဆိုရှင်ကျွန်တော်ပါရှင်ဆိုတော့ property ဆံပေါ့ဖျားရှင်ပြောတဲ့အရာကိုဖတ်ဖို့ရန်အတွက်ကျွန်တော်တို့လုံးစီထားရတယ်။ကျွန်တော်တို့ဆုံးထားရ။ဖျားရှင်ကစကားပြောသူရေးလိုက်တော့။နောက်မှဖျားရှင်ကတစုံတယောက်လုံးသူတစုံခုပြောခိုင်းပြောလိုက်တာ။ခါနဲ့ဟိုသူ့တက်လာမှာဖြစ်နေရတယ်တင်မသိဘူးနော်။တင်မသိဘူး။ဒါပေမဲ့ဖျားရှင်ပြောခိုင်းပြောလိုက်ဖျားရှင်လို့လို့အာမင်။ဆိုတော့ပြောရတဲ့အလုပ်ကကျွန်တော်တို့တောင်းဖို့အလုပ်တဲ့လုပ်ကဖျားရှင်ပါဘူးအာမင်။ဆိုတော့ဒီကျွန်တော်ဘယ်မှာဖို့ကျွန်တော်တို့ဆိုခေတ်တင်တက်လာမှာတင်ရဲ့ဟိုပြောမယ်ဖျားရှင်ပြုလို့မရဘူး။ဖျားရှင်ချက်ရတယ်ဟိုတင်ချီချီမမတင်ချောင်းလို့ဆိုတော့ကြည့်ရှင်လေးပဲတင်းနေစင်တက်တာကိုဖျားရှင်တင်းကိုပါစပါပြောတယ်။အဲဒါပေမဲ့ရလူရောဖျားရှင်နေစင်ချီဘူးဆိုလို့ဆိုတော့အားပေါ်လို့ပြောတယ်။ဖျားရှင်စီကစကားကြားနေတယ်ဆိုတော့ဖျားရှင်နဲ့ချီဘူးရေးရေးမယ်။တင်းကဖျားရှင်နဲ့ချီဘူးလို့တင်းကဖျားရှင်ရဲ့စကားကိုကြားဖို့ဆိုတော့ဟိုဒီပုံမှန်ဖြစ်တာပဲပေါ့ဆိုတော့ဖျားရှင်စားစကားကိုကြားဆိုတော့တင်းကဖျားရှင်နဲ့အချိန်လုံးတင်းကြားရတာဖြစ်တယ်။ဒါတော့ခုနကပြောတဲ့စကားလုံးတင်းကြားနေတယ်ဆိုလို့ရှိရင်တင်းရဲ့ပုံမှန်အချိန်ပြောင်းမှုချိန်နဲ့ရှိတယ်ဖျားရှင်နဲ့ချီဘူး။နှုတ်ဘတော်ဖက်ဖျားရှင်ရဲ့ worship လို့ဆိုတော့အဲ့ကျွန်တော်နောက်ထပ်ခုကျွန်တော်ပြောချင်ဒီမှာကျွန်တော်ဆယ်ဦးတစ်ခုကျွန်တော်ပြောရတာမှာဆယ်ဦးတော့ငွေကြီးပါဒါပေမဲ့ကျွန်တော်ဒီနေ့2015ပေါ့2015ရဲ့ကျွန်တော် resolution တွေကတစ်ခုပါဆိုပရောကျွန်တော်ရဲ့လူတော်ရဲကတော့ငွေကြီးပိုင်းဆိုင်ရာဆယ်ဦးတစ်ခုပြောချင်ပါဒါပေမဲ့ဒီနေ့တော့ပရောဒီနေ့2015မှာတော့ကျွန်တော်ရဲ့အသက်တာရဲ့ဆယ်ဦးကိုကျွန်တော်ပေးချင်တယ်ဆိုကျွန်တော်ချီးမြှောက်နေတယ်ဆိုတော့ကျွန်တော်အသက်တာဆယ်ဦးကိုကျွန်တော်တော်ရဲခါမှာလေကျွန်တော်နေ့စဉ်မှာ24နာရီရှိရဆိုလို့ရှိရင်တစ်နာရီနဲ့ဘယ်လိုနေလဲကျင်းပလေးစေတစ်နှစ်တင်နိုင်ရှိတယ် okay ဆိုတော့ okay နှစ်နာရီခွဲထားလိုက်ပါတော့ okay anyway နှစ်နာရီခွဲလောက်မှာကျွန်တော်အဲ့လောက်အဲ့လောက်ချိန်တော့ဘယ်လိုလဲကျွန်တော်ယူမယ်ဆိုကျွန်တော်ပြောရအောင်ကျွန်တော်စူးစမ်းပြီးကျွန်တော်ယူရယ်ခါကျရင်ချိုးရတဲ့နှစ်နာရီအဲ့လိုပြောရအောင်အဲ့ဒါအားလုံးကကျွန်တော်ကျန်းသာဖက်တာလေးပါသလိုနောက်လူငယ်တွေနဲ့လူငယ်တွေအသက်တော် invest လုပ်တာလေးပါတယ်ကျွန်တော်ဇုံကြောင့်လူငယ်ဖုန်းပြောစကားပြောနောက်အဲ့သူတို့တက်တိုင်းမှာဟိုခွာပြီးနောက်တီဆောက်အားလုံးပါတယ်ဆိုတော့ကျွန်တော်အသက်တာရဲ့စေဝန်ဘုံပဲဆိုတော့ကျွန်တော်ရဲ့ resolution ပေါ့ new year resolution တစ်စုံတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်အဲ့လိုလုပ်တဲ့အခါမှာဖျားရှင်တာလေးအရင်ကနေမတူတဲ့ပုံစံမျိုးနဲ့ကျွန်တော်ကစကားပြောတယ်ဆိုတော့ဟိုကျွန်တော်နှုတ်ဘက်တော့နားလေတဲ့ပုံစံလေးမှာကြောင်နေတာအချို့ရှိတယ်ဆိုတော့ကျွန်တော်ဒီမှာတရားလူတွေကဗဒါတော့ဖျားရှင်တို့ပြတင်နေတဲ့ဆိုင်နေမယ်အဲကျွန်တော်2014နှစ်ပုံမှာဖျားရှင်ကကျွန်တော်ကိုအဲ့လိုမျိုးစကားပြောတယ်လို့ကျွန်တော်ခံရလို့ကျွန်တော်စူးစမ်းပြီးလုပ်တာဖြစ်တယ်အဖြစ်မိစောင်းဖြစ်တဲ့ရက်တွေတော့ရှိပါတယ်ဆိုတော့ရတိုင်းတော့ပုံထားမယ်ဆိုတော့စူးစမ်းပြီးလုပ်ကျင်တဲ့ဆောက်ကိုကျွန်တော်ဖျားရှင်ကိုကျွန်တော်ရဲ့ဆယ်ဖို့တစ်ခုပေါ့ကျွန်တော်ရဲ့ဆယ်ဖို့တစ်ပုံပေါ့ကျွန်တော်ရဲ့အချင်းရဲ့ဆယ်ဖို့တစ်ပုံကျွန်တော်စူးစမ်းအဲ့လိုဖျားခင်ကျွန်တော်ရဲ့ဆယ်ဖို့ထိုက်နေတယ်ဖျားခင်ရေမယ်ဆိုတော့ I mean ဟိုအဲ့လိုပြောတဲ့အခါမှာလည်းဒီ contradiction လေးတော့ရှိအောင်အဖျားခင်ကျွန်တော်တို့ထဲမှာဒါပေမဲ့ဖျားရှင်ကကျွန်တော်တို့ကိုဒီနေရာမှာထားတဲ့အခါမှာဖျားရှင်ကျွန်တော်လုံးဆောင်နေနေရာအကြီးကြီးနဲ့ပဲကြီးကြီးရှိတယ်ဒါပေမဲ့အဲ့ဒီထဲမှာတင်းရှိမှရှိနေတဲ့ okay
။ဘာလို့ကျွန်တော်ဒီအလုပ်လုပ်နေတဲ့ကျွန်တော်ငွေကြီးရှိရငွေကြီးကဖျားရှင်ရဲ့ဘန်နာထဲမှာကျွန်တော်ဘုံတနည်းတလန်အဖြစ်ကျွန်တော်ခေါင်းကြီးဖြစ်စီရတယ်လေ။ဖျားရှင်ကမေးစအိုက်ယူတယ်ခေါ်ဒါမဲ့ချိန်ထဲမှာပဲကျွန်တော်ရဲ့အားလဲချိန်ကိုတင်ပလိုဝိုင်းစီးဖြစ်အောင်တော့ပြီ။ဒါကကျွန်တော်မနေ့ကကျွန်တော်ချိန်ယူနေတဲ့နှစ်ကိုပိုင်းဆိုင်မှာကျွန်တော်ခံစားလိုက်လို့ကျွန်တော်ပြောင်းလိုက်တယ်ကျွန်တော်ရဲ့resolution เนี่ยตะคู่ဖြစ်တယ်ဆိုတော့ဒါကျွန်တော် property channel เนี่ยอยากပြောကျွန်တော်ပြောစီရချင်းဒီအားလို့ရောက်စီရတယ်ဖြားရှိတော့ရာမျိုးကိုလုံးစားအောင်ဒီမဲ့ဒီနေ့ကျွန်တော်ယုံကြည်ဒီမှာတာမောင်းနေပြီးပြောစီရင်ဒီနေ့တော့ဘက်ကိုကြားပြီးအိမ်ပြန်ပြီးတော့ဘယ်ဒီနေ့တော့ငါမနေရောမရေရတဲ့လူရှိရဆိုလို့ရှိရင်ဘောဒီနေ့တော့ငါဆိုက်ရင်ဘယ်တော့ဆုံးမရေချင်စောက်ရေရမှာရမ်းပြည့်တယ်ဘာတက်နိုလော်ဂျီကရမ်းပြည့်လာပြီလူတွေကစောက်သိမကန်ကျွန်တော်ကြည့်ပါဆိုတော့ဖုန်းကနှုတ်စီရှိတယ် why not just not လေလုံးလေးစားအောင်လုံးတယ်မဖြားရှင်ပါပြောနေစီဒီကြောင်းနဲ့ဒီကြောင်းကျွန်တော်တက်တာမှာကျွန်တော်စအရင်တော့ဒီကြောင်းနဲ့ကြောင်းနဲ့စညိုင်းလို့စကြောင်းအဖျားရှင်အဲကြောင်းတော့တစ္ဆာရှိအောင်ဖျားတုံးတောင်းလေးတော့တုံးတောင်းလေးကြောင်းပြီးတော့၅ကြောင်းစတော့၅ကြောင်းဆက်တာပြီးလေပြီးတော့ဘုရားတို့ဖျားရှင်ကဟိုဖျားရှင်တို့ဘုရားတို့ဘုရားတို့ဖျားရှင်တို့ဖျားရှင်တို့ဘုရားတို့ဖျားရှင်တို့ဆိုဒီနေ့ဆိုတော့ဘာမှမပြည့်စုံဘူးဘုရားရှင်ဆိုတော့ဖျားရှင်တင်းတက်တာမှာဖြစ်စုံတော့ထားအောင်နောက်အဲ့ရနောက်အဲ့စောင်းစင်းတို့ပါပဲကျွန်တော်အသက်တာကျွန်တော်များအောင်ဖျားရှင်က promise ပေးတဲ့အရာတွေရှိတယ်ဆို I promise ပေးတဲ့အရာတွေကကိုဖြစ်လာအောင်လို့ကျွန်တော်တက်တာမှာတက်တဲ့အရာတခုရှိတယ်ဖိတ်ကြည့်လာလို့ခေါ်တယ်အဲ့ဒါဗာလဲဆိုတော့သင်မရေးတဲ့အကြောင်းကျွန်တော်ခုနပြောလို့သင်တက်တာရဲ့မှာရှုံချီဖို့ရန်အတွက်အားနေခြင်းကိုအခွင့်ပေးလာတာပဲဆိုဖျားရှင်ကတင်းတော်စကားဆိုခုပြောတယ်ဒါပေမဲ့အဲ့အရာဖြစ်လာဖို့ရန်အတွက်ကိုသင်မမှတ်ထားတဲ့အကြောင်းလို့သင်ပါဖို့ခွင့်ပေးလိုက်တယ်ဆိုမယုံကြည်ဖို့ခွင့်ပေးလိုက်မယုံကြည်ခြင်းအဲ့ကြာတင်းတက်တာမှဖြစ်လာဖို့လည်းမယုံကြည်ခြင်းကိုသင်ဖွင့်ပေးလိုက်တယ်။သင်ရေးထားရဲဆိုမှတော့ဒီကြာတင်းယုံကြည်ပါမယ်။သင်ယုံကြည်မှတော့အိစရာဖြစ်လာပါမယ်။ဒါပေမဲ့သင်ကအဲ့လိုဆိုမရေးထားတဲ့အခါမှာတင်းတက်တာမှသင်မယုံကြည်တော့မယုံကြည်တော့ဖြစ်လာတော့ဖြစ်လာရင်ဟိုအဲ့လိုဆိုကလည်းနောက်တစ်ခုရှိသေးတယ်။ဗျာကျွန်တော်တန်ဆောင်းဝင်တော့လည်းဘာတော့ကိုရေးမယ်။ကျွန်တော်တို့ကတော့ဘလို့ move လုပ်လဲပေါ့မသိဘူး။ဝင်ကျွန်တော်လည်းနားလေ။ဒါပေမဲ့တေချာတစ်ခုတော့ခုနကပရိစ္ဆာလေးရေးလာပြီဆိုတော့ okay ကျွန်တော်တေချာတစ်ခုပါလဲဆိုဖျားရှင်ကတင်းတက်တာတော့ဝင်ကျွန်တော်လည်းပတ်သက်ပြီးကျွန်တော်လည်းအရာရှိလို့ဒီရေးပြီးတော့ကျွန်တော် small လို့ကျွန်တော်နားလေ။ဆိုနောက်တစ်ဆင့်ကပါလဲဆိုတင်းတက်တာတော့ခဏတည်းကျွန်တော်ကပြောလို့ပဲ။မယုံကြည်ခြင်းကလေခဏတည်းဟိုအဖြစ်ဖြစ်ပြနေတဲ့အရာနဲ့ယုံကြည်ခြင်းလေးကိုကျွန်တော်ရှင်းဖို့အရေးကြီးတယ်ဖြစ်နေတဲ့အရာကတင်းယုံကြည်ခြင်းကိုကြော်သားပြီဆိုလို့ရှိရင်ဖြစ်ရှင်လေးပဲအဲ့ဒါဘာလဲဆိုတော့ဖျားရှင်တင်းတက်တာမှပေးထားတဲ့တတိတခုကိုသင်ကလက်ရှိဖြစ်နေတဲ့အရာနဲ့သင်ကတိုင်းတာပြီးတော့တင်းမှာရှိယုံကြည်ခြင်းကိုသင်ကချိုးနေနေတာဖြစ်တယ်ဆိုတော့ကျွန်တော်တက်တာမှဒီနေ့ခြေရင်တခုကိုကြုံလာပြီဆိုလို့ရှိရင်ဖရာဖျားရှင်ပြကြားတယ်ဆိုတော့ဘာလို့ဒီမှာခံနေလို့ရောက်စီရင်ဖျားရှင်ရဲ့စကားကြားမယ်လဲတနည်းနဲ့တွေးကြတော့ဘယ်လိုနည်းလဲဆိုတော့ဒါပေမဲ့အခါကြရင်ဖြစ်တဲ့တာကပေါ့ကျွန်တော်တက်တာကကျွန်တော်ကြားရတဲ့အရာနဲ့ဖျားပြောတဲ့အရာနဲ့တကယ်လက်ရှိမှာဖြစ်နေတဲ့အရာနဲ့ကိုရှင်းလိုက်တဲ့အခါကြရင်လက်ရှိမှာဖြစ်နေတဲ့အရာကြီးပြီးတော့ဖျားပြောတဲ့အရာကိုယုံနဲ့ကျွန်တော်ယုံကြည်တာတိတိလေးပဲရှိတယ်ဆိုတော့ကျွန်တော်ပြောမယ်ဘာအားဖြင့်မိတ်ဆွေဒီနေ့ fake ဖြစ်လို့ယုံကြည်ခြင်းကိုတတ်တဲ့အရာရှိအားပါလို့ယုံကြည်ခြင်းပြောယုံကြည်ခြင်းကိုတတ်ပါလို့ယုံကြည်ခြင်းဆိုတော့ဒီနေ့ယုံကြည်ခြင်းကျွန်တော်တို့ဒီခုနကပြောတဲ့ကျွန်တော်တို့တက်တာဖျားရှင်ပြောထားတယ်ကျွန်တော်တို့ကပြောဒီ prophet ပြီးတော့အသက်တာကိုကျွန်တော်ပြောတဲ့အခါမှာဖျားရှင်ကကျွန်တော်မေးခဲ့တဲ့နာမည်လေးတစ်ပါးကြည့်ရင်လည်းဆိုဒီနေ့ဒီမှာစင်တီဒီစင်တီရှိတယ်ဒမင်းရှိတယ်ဆာမရှိတယ်မဂျူအကုန်ကျွန်တော်မမွေးခင်တည်းကဖျားရှင်ကပြောထားပြီးသားဒီရီဒီမှာပြောထားပြီးသားဒီရီဒီဖျားရှင်ကမမွေးခင်တည်းကယေရီကိုပြောတဲ့အခါမျိုးနာမည်လေးတစ်ပါးကြည့်ရယ်ဆိုတော့ဖျားရှင်ကဒီမှာထိုင်နေသူအားလုံးကိုလည်းနာမည်လေးတစ်ပါးကြည့်ဖျားရှင်ပြေးလေးမယ်ဆိုကျွန်တော်တက်တာမှာဖြစ်လာမယ့်အရာတွေအားလုံးကဖျားရှင်ကတို့ရပါပြီတဲ့အဲ့ဒါကိုကြုံတာဒီမှာဆိုင်တဲ့လူမျိုးကများတယ်ကျွန်တော်ပြောအဲ့ဒါကိုကျွန်တော်မယုံဘူးဆိုလို့ရှိရင်ဖျားရှင်ရဲ့ဖတ်ကြည့်မှုမျိုးလည်းတူတယ်ဆိုတော့ကျွန်တော်တက်တာကဖျားရှင်ကမမွေးခင်ကဒီနေ့ကျွန်တော်လူငယ်တွေကျွန်တော်ပြောလို့ရှိတယ်ဘာလဲဆိုဒီနေ့စနေကြီးကဘာမှနောက်တဲ့ပီတာတယောက်ရှိကဘာမှနောက်တဲ့ဇမင်းတယောက်ရှိကဘာမှနောက်တဲ့ okay ဒေနီယယ်တယောက်ရှိဆိုတော့ဖျားရှင်ကကဘာမှနောက်တဲ့မရှိတဲ့လူတွေရောကိုဖန်ဆင်းထားပြီဆိုမှတော့ဖျားရှင်ကဘယ်သူမှမရှိတဲ့အချိန်စီကအဲ့ဒီဘက်မှာရှိနေမယ်ဆိုတော့ဒီမှာဆိုင်တဲ့လူရောစီရင်ကလည်းဖျားရှင်ကတင့်ကိုဖန်ဆင်းထားပြီဆိုလို့ရှိရင် okay ကဘာပေါ်မှာနောက်ထပ်လူတရားမရှိဘူးကျွန်တော်မြင်တင့်ရဲ့တင်နဲ့တူတဲ့လူတင့်ရဲ့သွေးခေါ်ပုံပြောကြတာတင့်မှာရှိနေတဲ့အချင်းရတဲ့အားလုံးကိုနောက်ထပ်လူတရားအပေါ်မှာမရှိဖျားရှင်ကနောက်ထပ်မရှိတဲ့လူတရားကိုဘာမှဖန်ဆင်းထားပြီလို့ရှိရင်နောက်ထပ်ဘယ်သူမှမရှိတဲ့အကြံစီနဲ့နောက်ထပ်ဘယ်သူမှမသုံးတဲ့ပုံစံနဲ့အဲ့ဒီကိုသုံးမှာဖြစ်နေမယ်ဆိုတော့ဖျားရှင်ကတင့်ကိုသုံးခြင်းမသုံးခြင်းဆိုတာကခိုင်တဲ့ကျွန်တော်တို့အချင်းနဲ့ကျွန်တော်ဆုံးဖြတ်လို့မရဘူးကျွန်တော်တို့တက်တာမှာတိတ်ကြုံနေရတဲ့ဆုံးဖြတ်လို့မရဘူးတဲ့တော့ဆုံးဖြတ်ပြီဆိုလို့ရှိရင်ကျွန်တော်ဟိုအရင်တော့ကျွန်တော်ခံစားခဲ့ရတယ်ဘုရားရှင်ရဲ့ creation ကိုကျွန်တော် disgrace လုပ်လိုက်တာပြောစရာကဥပ္ပခါပြုလိုက်တာပဲ
ဘုရားရှင်ကတော့တင့်ကိုလှလှပပနဲ့ဒီမှာတင့်မှာရှိနေရေချင်ဘူးတင့်မှာလုံနိုင်ခြင်းနဲ့အားလုံးကိုတမင်တသက်ကိုကြည့်ရမှာဘသူမှလည်းမတူဘူးပေးထားရဲ့ဒါနဲ့အဲ့ပေးထားခြင်းနဲ့ရှိခြင်းပေါ်မှာတင့်ရဲ့တုံ့ပြန်ခြင်းကမားနေတယ်။အာမင်။ဒီနေ့ကကျွန်တော်ဘုရားရှင်ကကျွန်တော်အဲ့အဲ့ကျွန်တော်လူငယ်တွေကပဲစကားပြောခဲ့တာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်ပြောမယ်ဆိုတော့သက်တာထဲမှာတင့်ကိုဘုရားရှင်စကားပြောရအောင်တက်တဲ့ရကရှင်းရှင်းလေးပဲအဲ့ဒါပါလဲဆိုတော့မယုံကြည်ခြင်း။အာမင်။ဒါမှဆိုရင်တတိယဆောင်ကကျွန်တော်တို့အီလီယာအကြောင်းကိုပြပြီးတော့ဒါမှဆိုရင်သုဒ္ဓဆောင်အီလီရှေအကြောင်းကိုပြောရဖြစ်တယ်ဆိုတော့အဲ့မှာအီလီရှေကလေးဦးဖွင့်မယ်ဆိုလို့ရှိရင်သူ့ရဲ့မိုးဆိုးကသူ့ရဲ့ရင်တွေ့ရတဲ့ခါမှာသူ့ရဲ့သူ့မှာရှိတဲ့တာအနေအကိုအကျွေးရှင်ကတိတ်မို့လာတယ်အဲ့တော့သူကအီလီရှေကိုခုတော့သူ့ကိုတိတ်မို့လာတယ်သူမမင်းလဲဆိုအီလီရှေကပြောလဲဆိုတော့အီလီရှေကပြောလဲဆိုတော့အဲ့မိုးဆိုးမမင်းမှာဘာရှိတယ်လို့ဆိုတော့သူကပြောလဲကျွန်မမှာစီဖို့တရားရှိပါတယ်ပြာစင်နေရလို့မိမပါရှိတယ်မိမပါရှိတယ်မိမအလုံးနိုင်တယ်ဆိုမိမကသူ့ဘာပြောလဲသူကရှင်းလေးပဲတေချာစဉ်းစားနေတော့စီကိုကြားရှိရဆိုဘယ်စီကိုတေချာဘာလို့လို့ရမှာလဲဘာလို့လို့မရကြစားဘယ်သူ့လုံးမှာအကျွေးတည်နေအကျွေးဆန်းသူ့တားရောက်လာပြီးတော့သူ့ရဲ့ဖြည့်ရှင်းတဲ့ကတူကျွန်တော်မှစီကိုကြားရှိပါတယ်ဒီအမျိုးရလေခါချက်ကျွန်တော်ပြာစင်လာပြီးခါမှလေပြာစင်ရလေဒီမှာရှိရလို့မရှိရရောစိတ်ဝင်စားရှိရတာကိုစိတ်ဝင်စားနေမယ်ဒီမှာစီကိုတေချာရှိပြာစင်အဲ့စီကိုတေချာကိုစိတ်ဝင်စားတယ်ဒီမှာโอเคဘောပင်ကြောင်ရှင်ဘုရားရှင်ကဘောပင်ကြောင်ဆင်းလာတယ်ဒီမှာဒေါ်လာ10ရှင်ဘုရားရှင်ဒေါ်လာ10ဆင်းလာတယ်ဘုရားရှင်ကโอเค size ကိုကြည့်ရဲ့ဘုရားရှင်မဟုတ်ဘုရားရှင်ကလုံးသားကိုကြည့်ရဲ့ဘုရားရှင်နေမယ်ဆိုတော့အဲ့မှာဘာဖြစ်သွားလဲဆက်ဖက်မယ်ဆိုလို့ရှင်သူကဘာပြောလဲဆိုတော့အေလီရှေကဘာပြောလဲဆိုတော့အဲ့ဒါဆိုရှင်မင်းရဲ့အိနီနာချင်းမှာရှိတဲ့လူတွေရဲ့ဘောတော့ရှိတဲ့ကအိုးတွေဖြစ်တယ်အားလုံးဘောမှာလည်းပြောတယ်ပြောတဲ့အခါကျတော့သူသွားကြည့်လာတယ်သွားကြည့်လာတယ်အေလီရှေကမင်းဟာကုန်ပဲလားဒါကောဒါကိုမှသူကြည့်လိုက်ဆိုတော့အဲ့မှာ concept တူရှိတယ်။ဘာ concept လဲဆိုတော့အဲ့ဘုဆူမားယုံကြည်ခြင်းအဲ့ဘုဆူမားကအကယ်၍သူအင်းနာကြီးနဲ့တူတာသူအေလိရှာမေးရတော့ဟာအကုန်မေးလာလို့မေးတယ်ဆိုတော့သူကလည်းဟာအကုန်မေးလို့ပြောတော့ထည့်တဲ့ခါမှာအဲ့အိမ်ထဲမှာရှိနေတဲ့အိုးတွေသူလာမဲ့အားလုံးကစီပိုးပြေးသွားတယ်။ဒါပေမဲ့ကျွန်တော်ဆုံးကြည့်သူကြောက်အတက်တာကအဲ့ဒါနဲ့ခါကြံ principle ဘာကြီးရောဘုရားရှင်ကတင့်ကိုမေးတယ်။တင့်ရဲ့အတက်တာကဘယ်လောက်ရှိလဲဆိုတော့ဆက်ကျွန်တော်ရဲ့ယုံကြည်ခြင်းကငါးဘုဆိုဘုရားရှင်ငါးဘုပဲဖြစ်ပြီးမှာပေါ့။ဘုရားရှင်ကဆယ်ဦးတို့နဲ့ဆယ်ဦးဖြစ်ပြန်မှာပေါ့အာမင်ဆိုတော့ခါကျဘုရားရှင်ကကျွန်တော်တို့ကမရှိရအောင်စိတ်ဝင်စားတဲ့အရာဘုရားရှင်ကရှိရအောင်စိတ်ဝင်စားတာဆိုတော့အဲ့တော့တင်းမရှိရအောင်မစဉ်းစားပါနဲ့အာမင်ဒီလူကြောက်ပြန်ကျွန်တော်စဉ်းစားတယ်လေကျွန်တော်ကမလုပ်တော့ဘူးတမိတာမလုပ်တော့ဘူးကိုယ်တမိတာအားနဲ့ဟိုတမိတိညာမှာတော့မလုပ်တော့ကျွန်တော်ကဘုရားရှင်ကလေဒီနေ့ဟိုကျွန်တော်ရင်းနှုတ်ပတ်ဝင်ကကျွန်တော်ပြောမယ်ကျွန်တော်ရဲ့ပထမဆုံးကြည့်ကျွန်တော်ရှေ့ထွက်တဲ့ကျွန်တော်ဆဲမှာကျွန်တော်ဝင်ရမှုပါတယ်ကျွန်တော်ရဲ့ပထမဆုံးကျွန်တော်ရှေ့ထွက်တဲ့ခါမှာရှေ့ထွက်တဲ့ကျွန်တော် movie ကျွန်တော်အောက်ပြန်စင်ပါရှေ့ထွက်ပြီးမှကြီးကံပြီးတော့ဘာလို့လူတွေအောက်မှာညာတဲ့ကျန်တာတင်ခွဲငုံမှာကျွန်တော်တင်ခွဲဟာကျွန်တော်အလုပ်ခုမရအာကြိုက်တဲ့ချိန်မှာခါထောက်နေတော့လေးရတယ်စင်ပေါ်လေးရတယ်ပုံမေးအာစင်ပေါ်ပရိရဲ့ဒူးတွေတော့အာငိုပြီးတော့စင်ပေါ်ပြန်စင်ပါဆရာမတွေကျွန်တော်ညာအဲ့ဒီချိန်ကစကျွန်တော်လုံးဝကျွန်တော်ဘာပြန်ခွဲလာခေါ်ဆရာမတွေကျွန်တော်လာခေါ်လာဟိုဒီမှာမော်ဒယ်ပြန်ခွဲလေးဒီမှာပေါ့ကျွန်တော်ဘူးရတော့တင်းမူရလုံးဝမသွားရမ်းမူရဆရာမတွေတို့ကျွန်တော်အရန်မူတို့ကျွန်တော်လက်ပြောက်ပြီးတော့โอเคโอเคဆိုဖြားယူပြန်သွားတယ်ရှင်အဲ့ဒီကိုကျွန်တော်ဖြတ်တန်းခဲ့ရတယ်ဒါပေမဲ့ကျွန်တော်တို့တင်တာဖြတ်တဲ့ကျွန်တော်တို့တင်တာတိုင်းမှာโอเคတင်လို့မဲ့အရာတခုပါလို့ဒီနေ့ရှင်းမှာပြောလာတယ်တင်းမှာရှိတဲ့ဖျားရှင်ပေါင်းစုကိုကျွန်တော်ဒီဆိုတယ်ဝိညာဉ်တော်ဘုရားကတင်းမှာပေးထားတဲ့တင်းမှာဖတ်ကြရှင်ဘုရားရဲ့အဲ့ခွတ်ကြားတရားလို့ပြောလို့မဖြစ်နေလဲတော်ဒီမှာကျွန်တော်ရှင်းမှာပြောတဲ့အခါမှာကျွန်တော်တက်နေတာမဟုတ်ဘူးဒါကြောင့်ကျွန်တော်ကိုဒီနေ့အခုအချိန်ပြည့်ကျေးဇူးတင်နေဆိုတော့ဦးဇင်းတော်ဘုရားအလို့လို့ကျွန်တော်တို့ဘက်တော်ဝင်ရတယ်ဆိုတော့ဘုရားတို့ကိုဦးဇင်းတော်ဘုရားဘာကျွန်တော်ဘုရားမောခြင်းဦးဇင်းတော်ဘုရားဘာကျွန်တော်တတိယခိုင်ခြင်းဘာဆိုတော့အဲ့လိုစကားတကူမပါဘူးဘုံပါတို့ကျွန်တော်တိဆောက်ရှင်ဖြစ်ဆိုတော့တတိယကျွန်တော်ဆီရှင်းနေတဲ့လူခုနကဝတ်ရှိပရောကျွန်တော်တောင်းနေရတယ်ဆိုတော့ဦးဇင်းတော်ဘုရားကျွန်တော်ထင်တယ်ဦးဇင်းတော်ဘုရားကျွန်တော်နှုတ်ဆက်ဆိုလို့ရှိနေအတူပါရှိပါဘူးအခုလိုပြောရတာပဲကျွန်တော်ပြောခြင်းနဲ့ခါကျရင်ကျွန်တော်ပြောရတာနှုတ်ဆက်ရရမဟုတ်ပါဘူးအဲ့လေဦးဇင်းတော်ဘုရားဖွင့်ပြပေးတဲ့ program မှာအဲ့ဒီအရာကသူတွေအသက်တာကိုတည်ဆောက်တာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်ဘယ်လိုဆိုတော့တင်တာရဲ့မှာတင်းရဲ့တက်နိုင်ခြင်းတင်းရဲ့လုပ်နိုင်ခြင်းတရားရှင်ကတင်းမှာရှိရအောင်စုဝင်စားတဲ့တရားဖြစ်နေတယ်။ဒီနေ့ကျွန်တော်တို့အသက်တာကိုကျွန်တော်ဆင်ခြင်ဖြစ်တယ်တင်းမယုံတင်းယုံကြည်ပါဦးပဲတင်းမှာခွတ်တကြားရှင်ဘုရားရှင်ကခွတ်တကြားနဲ့အလိုက်ဘုရားရှင်ကတင်းကိုအသုံးမှန်ဘူးဘုရားရှင်ကတင်းကိုမေးပြီးတော့ကဲမင်းကဘယ်လောက်ရှိလဲလို့ပြောတဲ့အခါမှာကျွန်တော်ကဘယ်လောက်ရှိပါလဲလို့ပြေဘုရားရှင်ကတင်းမှာတင်းပြောတဲ့ဝန်ခံကလည်းဘုရားရှင်ကလို့လို့ပြောနေမယ်ကျွန်တော်ကတော့ကျွန်တော်နှုတ်ဘက်တော်ဆိုတဲ့အရာကလေဘုရားရှင်ကပြောနေရာအောက်မှာအတိပ္ပိသောအရာမရှိဘူးဆိုတော့ပြောတဲ့ကဘုရားရှင်ကဒီအေလိရှေအဖြစ်ဒီမိုးဆိုးမအတ္တတာရောဒီကောင်းကြီးကိုတော်လောင်းနိုင်တယ်ဆိုလို့ဒီမှာထိုင်တဲ့ကြောက်ဆင်ကိုတော်လောင်းနိုင်တယ်အာမင်အာမင်ဒါပေမဲ့ဒီခုပဲဘယ်လိုရှိမှရှိအောင်ကြည့်ချင်းတင်းရဲ့ပြောချင်တာကတင်းဘယ်နှအိုးယူလာလဲ
တင်ယူလာတဲ့ဟိုအတင်းယူကြီးကိုပဲရှက်ဖြစ်လာတယ်ချို့လူရနောင်ယူတယ်ချို့လူရဆေးဦးတယ်ချို့လူရအိုးနဲ့ဆေးဦးကဒါပေမဲ့ယူလာတဲ့အိုးအတိုင်းတာကတင့်အထဲမှာရှိနေုံကြည်ခြင်းကိုတိုင်းတာရဲ့အရာဖြစ်နေမယ်ဆိုတော့ဒီနေ့ကျွန်တော်တရားငယ်ရောက်စီမှာကျွန်တော်ခေါ်ပါပြီသူတို့ငယ်ကျွန်တော်ခေါ်ပါပြီချင်တယ်ဘယ်အဲ့လိုကျွန်တော်ကြီးခေါ်ပါပြီတော့မဟုတ်ပါဘူးဆိုတော့ဘာလို့ဆိုကျွန်တော်ပြောချင်တာကဆိုကျွန်တော်နားလည်ထားမှာကျွန်တော်တက်တာရဲ့မှာဆိုတော့ကျွန်တော်ကတော့ကျွန်တော်တက်35နှစ်အောက်ကကျွန်တော်တောင်းလို့ကျွန်တော်ပြောလို့ဆိုတော့ခါကြတော့ဘုရားရှင်ကကျွန်တော်25နှစ်တည်းနဲ့အကျိုးရှင်ထောင်ပေါ့ကိုယ်စုံငွေခဲ့ရဆိုလို့ရှိရင်ပေါ့ထောင်ပေါ့ကိုယ်စုံငွေနောက်ပါရှစ် generation ကကျွန်တော်တောင်းဖြစ်နေပြီမယ်ဘုရားရှင်ကတင့်ကိုခုနှစ်တခုမှငွေခဲ့ရဆိုလို့ရှိရင်အဲ့ဒီခုနှစ်တခုကနောက်ကသက်ဆိုင်လို့အတော့တင့်တောင်းဖြစ်နေပြီမယ်ဘုရားလို့ပြောတယ်တင့်တောင်းရရဘူးသူလေလို့ဆိုတော့ဒါလည်းကျွန်တော်ဝင်ဆက်တော့ကျွန်တော်နားမလည်ဘူးပေါ့ဘုရားရှင်ကလေကျွန်တော်ရဲ့အဲ့လိုလိုကျွန်တော်ကလေကိုအဲ့လိုကျွန်တော်တို့ကဘုရားရှင်က focus နဲ့နေမှာပေါ့တင်သက်30ဆိုလို့ကျွန်တော်ရဲ့30နဲ့အားလုံးနဲ့တောင်းဖြစ်နေမယ်တင်သက်60 sorry ကြည့်ပါဦးခင်ဗျာတင်သက်40ဆိုလို့ရှင်40အောက်တင်တောင်းဖြစ်နေမယ်ဒီမယ်ဒီပိုင်းရတို့ဒီမယ်ဒီမယ်ဆိုတော့ခဏလေးရှင်ဘုရားရှင်တင်ကိုစကားပြောဒီမယ်ကျေသူ့အရေးကြီးမယ်ကျွန်တော်မြဲဘုရားရှင်တော့စကားပြောဒီမယ်ကျေသူ့ရဲ့ဆိုတော့ကျွန်တော်ပြောလို့ဒီမယ်တို့ရဆိုရှင်ဘုရားရှင်စကားပြောကျွန်တော်တို့ကတော့ကြားချင်ချင်ကြောချီမွေးနေဒီနေ့ဒီစောကတော့တို့ရဲ့ဒီဒီမတ်စမင်စောကဆောင်ထဲမှာအီလီရှင်ကမိုဆိုမားအတရာပုံပြီးမိုဆိုမားရဲ့ရှိသွားတဲ့အိုးကသူ့ရဲ့ယုံကြည်ပုံတိုင်းတာဆိုတော့ဒီကထိုင်တဲ့လူတွေကလည်းဒီအချိန်ကြရဲ့ပြားစင်ကတင်လိုက်ပြီမှာ promise ကိုပေးရတယ်ဆိုလို့အဲ့ promise ကိုဖြစ်လာဖို့အတွက်ကတင်ကဘယ်နှပိုးနဲ့ပြားစင်ရှိကိုပြန်ယူလာတယ်တင်ယူလာတဲ့အိုးတိုင်းတာကတင်ရဲ့ယုံကြည်ဖြစ်လို့ပြားစင်ကအဲ့ယူလာတဲ့အိုးတိုင်းကိုဖြစ်ပြီးမှဖြစ်နေရမယ်ကျွန်တော်ခါကြရကျွန်တော်ဒီနေ့ကိုပြောဖျားရှင်ကမြင်ကိုလေးအတောင်စင်ဆိုပြီးအတောင်စင်တက်ခေါ်တာဆိုတော့ဘယ်နေရာမှာဂျုံမင်းမသိဘူးကျွန်တော်ကလူတိုင်းရှုပ်ပေါ်လာပြီးတော့အတောင်စင်လို့ပြောအတောင်စင်လို့ဆိုတော့ကြီးရတယ်ဟောအချိန်ကြာလို့ရှိရင်ကျွန်တော်အသက်တာထဲမှာအဲ့အတောင်စင်ကဖြစ်လာမှာဖြစ်တယ်ဒီမဲ့ဖြစ်တယ်ဘူးဖြစ်လာမှာဖြစ်တယ်ဖြစ်လာမယ်လို့ကျွန်တော်ရဲ့လက်ခံနိုင်ဂျုံကြည့်ခြင်းကိုဖျားရှင်ကကျွန်တော်ကိုအတိမတ်မှာဖြစ်တယ်ဒီမဲ့ဒီထိုင်နေမိစေတောက်စင်အသက်တာထဲမှာလေဖျားရှင်ကအဲ့လိုမျိုးခရီးပြီးခဲ့ဆိုလို့ရှိရင်ဖျားရှင်ကတဲ့ကြုံကြည့်ဖို့အတီးပြုံးမှာဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးခေါ်ပါမယ်။ကျွန်တော်ဆုံးတစ်ချက်အနေနဲ့ဆိုတော့ဘာပြောချင်လဲဆိုတော့နောက်ဆုံးချက်ကျွန်တော်တက်တာမှာဖြစ်စင်မှုမရှိရတဲ့ဖြစ်စင်မှုရှိရတဲ့ဆိုတော့ကျွန်တော်တက်တာဖျားရှင်ကျွန်တော်စကားပြောတယ်။ဖျားရှင်ရဲ့တော့ယုံကြည်ခြင်းကိုယုံကြည်တယ်။ဒါပေမဲ့နားလည်ထားမှာယုံကြည်ခြင်းတော့မပါလေ။လှုပ်ဆောင်ခြင်းပါလေ။ Faith with action ရောဘတ်ရောဘတ် faith with action faith with walk လို့လည်းပြောတယ်လှုပ်ဆောင်ခြင်းလို့ပြောတယ်ဆိုတော့ကျွန်တော်တို့တဲ့မှာယုံကြည်ခြင်းကိုကျွန်တော်ဝင်ခံလေးရှိယုံကြည်ရဲ့ဖြားရှင်စကားပြောယုံကြည်ဒါပေမဲ့ဘယ်နှယောက်ကများအဲ့ယုံကြည်ခြင်းကိုအကောင့်ထဲပို့ဖို့ရန်အတွက်လှုပ်ဆောင်ချက်ပါတယ်ဒီလိုကတော့သင်ကြားတယ်ဆိုတော့တက်တော့ပြင်ဆင်ရအောင်ဖြားရှင်ကတင့်ကိုနေရာအသီးသီး ministry အသီးသီးနဲ့လုပ်ငန်းဝင်နေရာအသီးသီးမှာထားရတယ်ဝေးဒါပေမဲ့အဲ့ထဲမှာတင့်ကိုဒီလိုပြင်ဆင်တယ်တင့်ကိုဒီလိုပြင်ဆင်တယ်ဆိုတော့ဒီကြားတော့ကြားပါတယ်ဒီခုနကဖြားရှင်ပြောရရောရေးပါတယ်ဆုံးကြည့်ခြင်းလည်းရှိပါတယ်ဒါနဲ့အဲ့ဆုံးကြည့်မှုတုံ့ပြန်မှုတဲ့ဘယ်နှယောက်ကများဘယ်နှယောက်ကများဖြစ်စဉ်ခြင်းနဲ့ဆောင်နေတယ်ဒါဒီနေ့ဖျားရှင်ကတင်းကိုပြောလိုက်တယ်ဒါဒီနေ့အချိန်ချိန်မှာဒီနေ့ယူပနယောက်ကိုတရားဟောမယ်ဆိုအဲ့ဒီယူပနယောက်ကိုတရားဟောတော့ဘယ်လိုသင်မှာရှိမလဲဖျားရှင်တင်းကိုစကားပြောထားတယ်ဆိုရင်ဖျားရှင်ကိုစကားပြောထားတယ်ဆိုရင်ဒီနေ့ဒီမှာရှိတော့ဖျားရှင်ကဟုတ်ပြီတင်းကိုဒီနေ့ခရစ်တော်ရှိတယ်မှာခေါ်တော့ကျွန်တော်ခန့်မယ်လို့ဖျားရှင်ကတင်းကိုစကားပြောခြင်းခံထားတယ်ဆိုလို့ရှင်ဘယ်နှယောက်ကများငါဦးဆောင်တာဘယ်လိုပုံစံဘယ်လိုဝင်ပြီးတော့ကဲဘလို့ပုံစံဘလို့ချင်းကိုဘလို့ချင်းနေရောတော့မလဲလို့စဉ်းစားဘူးလေ။ဒီမဲ။ဆိုတော့ဘယ်ကျင်းစင်ကအရင်ကြီးနေမဲ။ကျင်းစင်ချင်းကဘုရားရှင်ကျွန်တော်တက်တာမှာထိထားရုံကြည်ချင်းကိုကျွန်တော်တို့က exercise လုပ်ပြီးတော့ပြောချင်တာကကျွန်တော်တကယ်လေ့ကျင့်ပြီးတော့တကယ်ဘုရားရှင်အရာတက်လေပြီးတော့ hallelujah ကျွန်တော် response လုပ်ရအာမင်။ဒီလိုဆိုတော့ကျွန်တော်တို့တော့ကျွန်တော်ပြင်ဆင်အောင်ဆိုတော့ကျွန်တော်ဒီမှာရှိနေတဲ့လူပြောစီရဲ့တက်တာရဲ့ destiny ကိုကျွန်တော်ပြီးပါ။ဘုရားရှင်ကိုဘာကြီးခေါ်ရလဲ။ပြားရှင်တို့ဘာကြီးဘာနေရာမှာသူတို့ကျွန်တော်ရဲ့အတိဆုံးမှတရားလူဖြစ်နေတယ်နော်။ပြားရှင်ကကြားချင်းနဲ့ကြားတဲ့ပုံမှာ receive လုပ်ပြီးတော့အဲ့ရကိုချရေးထားပြီးတော့ချိန်ချင်းကြားလို့ချင်းဖြစ်လာဖို့ရန်အတွက်ပြားရှင်လုပ်တဲ့အရာတရားလူဆိုတော့ပြားရှင်လုပ်တဲ့အရာဖြစ်တယ်။ Okay တစုံကြောင့်တော့သူကတရားလူဟို prophet လာပြီးရရှိတော့ရှင်ပြားရှင်စကားပြောရရှိဒါပေမဲ့အဲ့ဒီအရာတွေဖြစ်လာဖို့ဆိုတော့ Okay ကျွန်တော်တို့တက်တာတွေမှာပြင်ဆင်ခြင်းမရှိဘူးဆိုလို့ရှင်အဲ့ဒါညီပါလိမ့်မယ်ဒီတင်ကိုဒီနောက်ကျွန်တော်ဒီနေ့ခါဒီနေ့ဘုရားရှင်ကကျွန်တော်ခွင့်ပေးလို့ကျွန်တော်ဒီနေ့မှာဒီနေ့တော့ဘုရားဝင်ခါအဲ့တော့ဘုရားရှင်ကျွန်တော်ပြောလာမိတာဆိုအဲ့ဒီကြရင်ဆိုဒီနေ့တော့ကျွန်တော်လုံငယ်၃နှစ်တည်းကျွန်တော်ထားတာဒါပေမဲ့ဟုတ်တယ်ကျွန်တော်ကပြင်ဆင်တာထားတယ်မှာဘုရားရှင်ပြောလို့ကျွန်တော်ထပ်ပြီးတော့ထည့်ရအများကြီးဒါပေမဲ့ကျွန်တော်လည်းနှုတ်ဘတော်ကောင်းနေကျွန်တော်မှရှိပြီလားဆိုတော့ကိုရိုဇန်ကြီးဆိုတော့ကျွန်တော်တနေရာမှာမှာလို့အဲ့တော့ကျွန်တော်ကဝင်းကျွန်တော်ဘုရားကဟိုကျွန်တော်အသက်တာထဲမှာ first အနေနဲ့တုံးပြရအရင်လို့
ကျွန်တော်ကပြည့်စင်ထားခြင်းရှိလို့ဒီမှာရှိတဲ့ဒီတရားသားများအသက်တာကိုပြည့်စင်ထားလို့ revival လို့ on နေပြီးတော့ okay revival ဖြစ်လာပြီးရင်ဘာမှပြည့်စင်တယ်ကျွန်တော်ပြောဘာ revival မှလာမဟုတ်ဘူးဒီမှာလူငယ်ကျွန်တော်ပြောတယ်ကျွန်တော်စွတ်တောင်းတို့ကျွန်တော်တဏ္ဍာရီပြင်စင်နေမရှိရင်ကျွန်တော်ဖျားရှင်ဖြစ်ဖြစ်အလုပ်သုံးမယ်ဆိုကျွန်တော်စိတ်ပူရာဖြစ်ရှင်လူငယ်လဲဆိုတော့ပြောတယ်ဆိုတော့ကျွန်တော်တို့ revival လို့ on နေဆိုတော့အဲ့ revival ဖြစ်လာမှာပဲဒီမှာသူဖျားရှင်ကလုံမှာပဲဒါမှမဟုတ်ကျွန်တော်စိတ်ပူတာကဖျားရှင်အဲ့လိုဟာကြီးလုတ်ပြီးလာတဲ့ခါကျရင်ဒီကလူကျန်တော့မှကျွန်တော်စိတ်ပူတယ်ကျွန်တော်ကျန်ခဲ့မှကျွန်တော်စိတ်ပူတယ်ဒီမှာဆိုတော့ဖျားရှင်က promise ပြရတယ်ဆိုတော့နားမပါဘူးအဲ့ဒါကျွန်တော်ပြင်ဆင်ထားတယ်ပြင်ဆင်နေတယ်ပြင်ဆင်အောင်မှာလေဒါပေမဲ့ကျွန်တော်မဖြစ်စေချင်တာဘူးအဲ့ဒါကြီးလဲလာပါဟောလဲလာဒီကောင်ကဘာမှလည်းမလုပ်ထားတဲ့ကြောင့်ကျွန်တော်တက်တယ်ဆိုတော့ကျန်ငဲနေရတဲ့အများရှိတယ်ဖျားရှင်ဒုတိယနေပြန်လာမှာဟုတ်တယ်ဗျာဒီမှာဘယ်နှယောက်ကများဖျားရှင်ဒုတိယနေပြန်လာဖို့အတွက်ကိုယ့်အသက်တာမှာပေးထားတဲ့သူ့ဂျေဇုတင်ကိုဖျားရှင်နိုင်ငံတော်အတွက်ဆက်ကပ်ပြီးပြီအတော်ကြီးနေတယ်ကျွန်တော်ပြောစမ်းကောင်းကင်ဘန်နာကိုဗန်ဒီယားမှာတော့ဒီမှာရှာဖွေနေတယ်။မြေကြီးဘန်နာရှာဖွေတယ်ဟုတ်ပါ။ဒါကျွန်တော်လောကမှာဖျားရှင်ကအငတ်မထားပါဘူး။စာငတ်ကောင်ကအငတ်ထားဖျားရှင်ကဒီမှာထိုင်နေသူကိုပို့ပြီးတော့အငတ်ထားမှာမဟုတ်ဘူး။ဒါမဲ့ကျွန်တော်ပြောချင်တာကဖျားရှင်ကကောင်းကင်ဘန်နာကအတွက်တင်ဘလောက်စိုက်ဖြူပြီးပြီလေ။တင်ဘလောက်ချိန်သိမ်းနေလဲ။ကျွန်တော်ကကျွန်တော်ဟိုအဆရာဆိုကြီးရတယ်ပြောတယ်။ဖျားရှင်ကတော့စီပြန်လာတဲ့ခါကျတော့ဖျားရှင်ကကျွန်တော်တို့တည်တဲ့ဒီ Jesus ကားရဲ့မှာကျွန်တော်တို့အသေးခံပြီးတော့ကျွန်တော်အဖြစ်ကိုယူသွားတဲ့လူတယောက်အနေနဲ့ပြန်လာမှာမဟုတ်ဘူး။ဖျားရှင်ရဲ့တိုင်းခင်ဘယင်တယောက်အနေနဲ့ပြန်လာမှာဖြစ်တယ်။ဘယင်တယောက်အနေနဲ့ဒီရလူတွေလှုပ်ထားတဲ့အကျိုးပြုဖျားရှင်ကဆက်ပြီးမှဖြစ်တယ်။ဒီနေ့ကျွန်တော်ရဲ့ကျွန်တော် personal life ကိုတော့အနေနဲ့ဆက်မှာကျွန်တော်ပြောလို့ရှိရင်ဘာလို့ဒီဖျားရှင်ကနောက်ဆုံးကြွလာဒီကြိုက်ပြန်ထားကြွလာဘာလို့ရှိမလဲ။ဒီထွက်ရရဒီပီတာလို့ခေါ်တယ်ဖျားရှင်မလေးရလိုက်။ဖျားရှင်ကောင်းခါလို့ကျွန်တော်ကောင်းနေလို့ချက်ဖျားရှင်ကောင်းခါလို့ကောင်းနေလို့ချက်အယုဇာကပေးစီပြန်ရတဲ့ပဲတိုင်းတာမျိုးတင်ခုရှိနေတဲ့အချိန်မှာဖျားရှင်တင်တာအသက်တာတွေမှာပူလောင်ခိုင်းရဘူးဒီလိုဂျန်နေလို့ပဲဖျားရှင်ကတိုင်းတာဟုတ်တော့မြဲတယ်လို့ရယ်အဲကျွန်တော်ခုနားထောင်နေတာတွေ့ပါလေဆိုလို့ဆိုတာသူတစ္ဆာရှိတော့နေတာတော့ဖျားရှင်ကလည်းတိုင်းတာမျိုးကျွန်တော်သိဘူးဒါပေမဲ့ဖျားရှင်တို့ကတော့ပြောတဲ့အမှာဆိုသူ exact ပဲပြရတယ်ကပါလေဆိုတော့သူသူငယ်သားတော်တဲ့တစ်ချိန်မှာဒါဖျားရှင်က preparation နဲ့စာလို့ရှိရယ်ဥပမာနဲ့စာလို့ရှိရယ်ဆိုတော့ပြောရချင်တယ်တာသူတစ္ဆာရှိတော့နေတာတော့အဲ့ဒါပါတဲ့တော့ပြီးထိုင်နေကြီးပေး20 50တင်ဘလော့ဂျန်နရီတင်လို့ဆိုတော့ကာဆင်လို့စပါဆိုတော့ဒီဆိုဒီနေ့အဲ့တော့အဆုံးတင်ဆိုတော့ပြောချင်နေဆိုတော့ဒီအမတိကျွန်တော်ခဏပြောပါရစေကျွန်တော်ထားတော့ဖျားရှင်တင်လို့ပြောချင်တယ်ဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့က prophetic ပဲ okay ဒီမှာ prophetic လို့ကြီးမိုင်းဆိုတော့ကျွန်တော်အသက်တာပေါ့ကျွန်တော်လက်ပြန်ပါဖြစ်နေဆိုတာလည်း prophetic ပဲဖျားရှင်ကကျွန်တော်ပြောထားပြီးတော့ကျွန်တော်လည်းချောင်းတယ်နောက်ထပ်ငါတို့ဒီမှာဖြစ်ပါဆိုတော့ prophetic ပဲဖျားရှင်ကတို့ရပင်နာပင်နာဆိုဖျားရှင်မို့လို့ဖျားရှင်ကထားလာပြီလားဒါပေမဲ့ဘယ်နှယောက်ကများချို့တော်ရတွေကအရင် significant change ရပြီတဲ့ဖြစ်လာပြီဆိုဘယ်နှယောက်ကများအော်ဖျားရှင်ကတော့ဘုံနေနေကတော့ဖျားရှင်ဒီနေ့ okay ကျွန်တော်ကြားတဲ့နေရာကိုပြောပါလို့ဆိုတော့ဖျားရှင်လို့လို့ဒီနေ့တော့ကတော့ကြားတယ်ဒီနေ့တော့ကတော့ဖျားရှင်ကတော့ prophetic ကျွန်တော်ကျွန်တော်ဒီနေ့ကတော့အဲ့မှာကျွန်တော်ကြားလို့ response လုပ်ခဲ့လို့ဒီအချိန်မှာကျွန်တော်ဒီနေ့ကတော့ဒီ notes နဲ့ဖျားရှင်လုပ်ခဲ့ရအောင်ရှိရဒီမှာခြံနေလို့ဘယ်နေရာမှာနောက်လည်း6လောက်နေမှာသူနှုတ်စင်ကြီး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 ပြီးတော့ဖျားရှင်ကစကားပြောတော့အော်ဟုတ်ပါလို့လည်း6လောက်အာဒီဒီနှုတ်ကတော့ကြာပြီးတော့ဒီနှုတ်ကတော့ငါဘယ်လိုတုတ်နေရတဲ့ခါငါအသက်တော့ဘယ်လိုနှုတ်စင်ရှိပြီးတော့ငါဘယ်လိုတုတ်နေလဲဆိုရအောင်ဒီကလူကောင်းကြီးကဒီနေ့ဒီမှာဘယ်နည်း property challenge ဟာဒီနေ့ဆိုအဲ့ဒါကြီးအချက်မှာကျွန်တော်ခုနကပြောလို့ကျွန်တော်တက်တာမှထားတယ် preparation ရဲ့အရေးကြီးတယ်ဒုတိယချက် sorry အရှုံးကြီးကြီးရဲ့အရေးကြီးတယ်တိတ်တော့များနေပြီးတော့ပုံဒီဘလော့ချုပ်ကြီးတယ်ကောင်းဆုံးစရာပါဆိုတော့ပြင်ဆင်နေတယ်။ဒီဘလော့ပြင်ဆင်နေ။မပြင်ဆင်လို့ရှိရင်တော့ဒီကျွန်တော်ပြောလို့အချိန်ရောက်လာရင်တော့စဉ်းလို့လို့မရဘူး။အချိန်ရောက်လာမှာပဲ။ဖျားသိင်ကပြောပြီဆိုလို့ရှိရင်တော့ဒါပါပဲ။ဒါပေမဲ့အချိန်ရောက်လာရင်တော့စဉ်းလို့လို့ရမှာမဟုတ်ဘူး။သူတို့ဇာတ်ရဲမှာပြောရဲဆိုတော့ကျွန်တော်ကကျွန်တော်တက်တာဆိုတော့မလို့မိဘတို့တော့ပဲဖျားခင် prophet ဖြစ်သွားတော့တက်တာဆိုတော့မလို့ပြောရဲဆိုတော့လည်းခန့်ကြီး28 session မှာပြောရဲဆိုလို့ရှိရင် without vision people perish.ဒီမှာလိုရမယ့်ဆိုလို့ရှိရင်တော့ဒါလေးတော်ရှိနေသူတို့ဒီအကျိုးနဲ့တင်းသက်တာတွေမှာတင်းသက်တာတွေမှာဖျားရှင်ပြောတဲ့အရာတွေမရှိတော့ဘူးဆိုလို့ရှိရင်တင်းစီမှာဖျားရှင်ပြောတော့ဘက်တော့ဖျားရှင်စကားပြောတဲ့စကားလုံးတွေမရှိတော့ဘူးဆိုတော့တင်းခတ်သက်တာတွေကျွန်တော်ခုနပြောသူတင်းရဲ့နေကြောင့်အရင်ချင်းပါတင်းသက်ရှင်တဲ့အရာလည်းတော့အရင်ချင်းပါဆိုတော့ဒီနေ့ဒီမှာရှိရောက်စင်းကိုကျွန်တော်ပြောချင်တယ်ဆိုတော့တက်တော်ကျွန်တော်ပြင်ဆင်ပါကျွန်တော်တက်တာကဖျားရှင်ပရိုဖက်ပြတာတာဖြစ်တယ်ဆိုတော့အဲ့ဒီတက်တာကျွန်တော်ရှောင်းနေတာဖြစ်လို့ဖရမတ်နိုဘယ်ပုံကျလက်ခံခြင်းမှတ်ထားခြင်းဆွဲမှတ်ထားခြင်းနဲ့နောက်အဲ့ရဘုံယုံကြည်ခြင်းနဲ့ကျွန်တော်တို့တက်တာကိုပြင်ဆင်ခြင်းကဖျားရှင်တဲ့တက်တာမှာထားတဲ့အရာကိုပြည့်ပြည့်စုံစုံဖြစ်တယ်။ဒါဆိုဒီနေ့ကျွန်တော်ချို့ကျွန်တော်ပြောပြခြင်းနဲ့ဖျားရှင်ကျွန်တော်ဒီဘက်
မန်ဒီကနေပြီးတော့ Saturday တွေပေါ့နော်အဲဒါကျွန်တော်ဖိပြရတယ်ရဖိပြရတာကျွန်တော်လည်းကျွန်တော်တော့ကျွန်တော် Prophetic ပေါ့နော်ဘာလို့ဆိုကျွန်တော်တက်တာကကျွန်တော်အချိန်ကောင်းပြောက်များဆိုတော့ဖျားခင်ရှိပါတော့အာ order ကိုဖိခဲ့ဦးတယ်ဖက်လေဖက်နေတော့မယ်ဖက်လေဖက်အောင်ပါလေဘာလို့ order ကိုကျွန်တော်ဖိတာလဲဆိုတော့ကျွန်တော်အသက်တာကဖျားရှင်ကခုနကကျွန်တော်ပြောတဲ့အရာတွေကိုဖြစ်လာဖို့ရန်အတွက်ကျွန်တော်မိသွားတဲ့အရာတွေမှာဖျားခင်နှုတ်ကပ်တော်နဲ့ကျွန်တော်စကားပြောလို့ကျွန်တော်ရဲ့အသက်တာကိုကျွန်တော်ပြန်လဲဆက်ကပ်ခြင်းဖြစ်တယ်ကျန်စက်ကတည်းကဒီနေ့ဖျားရှင်ကဒီတစ်ပတ်ဒီမှာဖျားရှင်ကျွန်တော်ပြောပြောဒီမှာထိုင်နေတဲ့သူတွေတဲကအစုံတယောက်တော့သူရှင်းသက်တာရမှာဖျားရှင်ကဘာလို့ဘာပြောလဲဆိုတော့ queen dedicate ဆိုတော့ပြန်လဲစက်ကအနေချင်းဘယ်လိုပုံနဲ့လဲကျွန်တော်မသိဘူးသူချင်းလဲကျွန်တော်မသိဘူးဒါပေမဲ့ပြန်လဲစက်ကအနေချင်းကျွန်တော်ခုနကပြောတဲ့ဘာအစုံမသိဘူးဒါပေမဲ့ပြန်လဲစက်ကအနေချင်းဘာလို့ကပါလဲဆိုရင်ဖျားရှင်ရဲ့မြေမောက်တော်ကိုတည်ဆောင်တော်သူကျားရရကြအောင်လို့ဒါပေမဲ့ဘယ်နှယောက်ကမှဒီကေဖျားရှင်မြတ်တို့ကိုသောင်းနေတယ်။ဒီမိုက်ကိုင်းတိုင်းဒီစုတောင်းလိုက်တဲ့အခါလေးမှာဖျားရှင်မြတ်တို့လှူရှာတော့သူဒီဖျားရှင်မြတ်တို့ကိုတုံ့ပြန်စေတယ်မယ်။ဒီနောက်ဘက်ပါလေပြမန်ကူကပြန်လဲစက်ကအနေနဲ့ we dedicate ဆိုစကလုံးဖျားရှင်ပြီးနေဒုတိယဘက်ကဖျားရှင်မြတ်တို့ကိုသေဆောင်တော့သူ carry his presence ဆိုစကလုံးဖျားရှင်မြတ်တို့ကိုပြီးတော့သာဓုဖျားရှင်နာမှာတော့လဲဆိုလို့ရှင်။ဒီမှာဖျားရှင်ပြီးရတဲ့ကျန်တဲ့နေရှိရလို့ရှင်မြောင်းမလို့ထားပါဘူး။မြောင်းမလို့ထားပါဘူး။တော့ကျွန်တော်ဒီနေ့အဲ့စစ်စလုံးရတဲ့ give keep and the ground ။ဖြားရှင်ပြရာစုချေစုရှိတယ်။လှုပ်ဆောင်နေခြင်းရှိတယ်။ဒါပေမဲ့ဒီရှင်းမတင်ပါဘူး။ဖြားရှင်မိပါတော့လို့ဆိုတော့တင်းမရှိပါဘူး။ဒီရှင်းမပြောချင်ပါဘူး။ဘာလို့ပါလဲဆိုတော့တင်းတတိယရာမှာတင်းမတော်ဘူးဆိုလို့ရှိရင်အဲ့ဒါကဖြားရှင်ကိုတော့မပြူနိုင်ပါဘူးဆိုတော့တင်းမရဘူး။ကျွန်တော်ခုနကကျွန်တော်ပြောသူဖျားရှင်ကတင့်မှရှိတယ်လို့စေတနာရည်ရတယ်ဒီမှာဒီနေ့ကျွန်တော်တက်တာမှာအဲ့ဒီရှိတယ်ဆိုလို့ရှိရင်ဖျားရှင်ကအဲ့ဒါကျွန်တော်သူစီတော့ပဲကျွန်တော်ဖျားရှင်ကိုစကားပြောရတယ်ဒီနေ့ဒီနေ့ကျွန်တော်ရောကျွန်တော်အင်္ဂလိပ်လိုရေးအောင်နော် if you are not trained to do in one area it doesn't mean god can cannot use you in that area တင့်တဲ့နေရာမှာတင့်ကောင်းကောင်းဒီမှာခေထားလိုက်လို့ကောင်းကောင်းမဆုတောင်းတတ်ဘူးဆိုလို့ရှိရင်ဖျားရှင်ကတင့်ကိုစကားနေမှာအသုံးမပြုနိုင်ဘူးလို့ဖျားရှင်လည်းမပြောပါဘူးဒီနေ့ဒီနေ့အလုပ်ကတော့ဝင်ခချင်းနဲ့ဒီနေ့လူတွေအတွက်ဒီမင်းနီစတာလို့ဆိုမှလည်းအားမတက်ဘူးဆိုလို့ရှင်ဖျားရှင်ကတင်ကိုအိုက်တယ်မှာအသုံးမပြုဘူးဖျားရှင်ကပြောပါဘူးတင်ကတင်ကိုဖျားနေအဲ့ဒီစကားရားတာလေဥစည်းလုပ်ပါလို့ရှင်တင်လက်ခံတင်ယုံကြည်တင်တုံးတယ်ဖျားရှင်ကတင်ကိုလုံးလုံးမဖြစ်နိုင်ဘူးဆရာပြောပြီဆိုပရမောက်တော့ထွက်တယ်ဟိုဒူးတော့တုံးတော့မိုးပြီးတော့ပြန်စင်တယ်ဘရမောက်ကျွန်တော်တက်တော့ဖျားရှင်ကကျွန်တော်ပဲအာပေါ်ဖျားရှင်ကပြောတယ် in your weakness I mercy you.ဆိုတော့တင်းအားနဲ့ချက်မှာအားကြီးကြီးပြောလို့ဖျားရှင်ကပြောဆိုတော့ပေါ်လို့အဲ့လိုမှာပြောလို့ဆိုရင်အဲ့ဆိုတာအားရင်းနေခြင်းနဲ့ဘာဆိုတာအားနဲ့လင်းကအားရှိတယ်ဘာအားနဲ့ချင်းရမှာငါရက်တီဖျားရှင်ကပြောအားပြီးခါကျတဲ့လုံးတဲ့တိုင်းမှာဒီဖျားရှင်ကတက်စုံတစ်ခုတနေရာမှာဒီမလုံးနိုင်ဘူးဆိုလို့ရှိရင်အဲ့ဒီဥစ္စာကဖျားရှင်ကသူ့ကိုအဲ့ဒီနေရာမှာအတုံးမပြုနိုင်ဘူးလို့ဆိုလို့ပါခုနကကျွန်တော်ပြောသလိုတည်ယုံချင်းရှိတဲ့အဖြစ်ဖြစ်စေလို့ဆိုလို့ဖျားရှင်ကသူ့အဲ့ဒီမှာတုံ့ပြန်ခြင်းနဲ့ဟုတ်ဒီနေ့တော့ဘုရားကပြောတယ်ဆိုတော့ find your excitement towards God ဒီနေ့ဘယ်နှယောက်ကများစံနေတာလဲအမဒီနေ့ကောဘုရားရှင်ပါစကားလုံးဒီနေ့မှဘုရားရှင်ပါစကားပြောမယ်ဆိုတဲ့နှလုံးသားထဲမှာကျွန်တော်မသိဘူးလေဘုရားရှင်ဒီစကားလုံးကျွန်တော်မသိဘူးကျွန်တော်တက်လာမှာကျွန်တော်စံနေဖြောင်းသွားတိုင်းမှာကျွန်တော်ဘုရားဝင်လာတယ်တော့ဆယ်ခုကျွန်တော်သွားတိုင်းမှာကျွန်တော်ကအခုပဲရှိအားပါတယ် excitementမနက်ကတော့ဘယ်လိုဝင်လာလို့မနက်ကဖစ်ဖို့ကြိုးစားလို့မဒီနေ့ဖျားဆင်းတော့ဒီနေရာမှာတော့ထားလို့ဆိုတော့ example ရှိရုံနဲ့အဲ့ example ကတန်ရှင်းတော့ဝင်တယ်လို့ဖေဟာကကျွန်တော်ထင်ပါထားတယ်လို့အဲ့ဒါဆိုတော့အမြဲတမ်းတော့ကျန်စီတယ်ဖျားဆင်းကဒီနေ့ပြောလဲဆိုလို့ရှိရင် find new excitement towards God ဆိုဖျားရှင်းချင်မှာဖျားဆင်းစီကိုလာတဲ့အခါမှာစိတ်လုံချောင်းစိတ်လုံချောင်းစိတ်လုံမချောင်းတော့ကျွန်တော်ဒီမှာခိုင်းလို့တော့များရှိတယ်ဆိုတော့တင်ဒီနေ့မျော်မှန်းထားတဲ့အတိုင်းအတာကိုဖျားရှင်ကတင်တယ်တော့လုံးလုံးမဖြစ်နေမယ်ဒီတမ်းပါစတဲ့ဝင်တာရှိကျွန်တော်တို့ကဖျားရှင်တမ်းပါစတဲ့ဘုံလုံးလိုက်တော့ဘလုံးလုံးလိုက်တော့တမ်းပါစမဲ့လုံးလိုက်တော့ဖျားရှင်ဒီကျွန်တော်ရေးစကားလုံးပေါ့နော် find your excitement to risk out နောက်တစ်ခုပါလဲဆိုတော့ don't stay behind နောက်မှမကြိုက်ပါဘူးဖျားရှင်စကားတော့နောက်မှမကြိုက်ပါဘူးနောက်ဆုံးလုံးကပါလဲဆိုလို့ရှိရင် see things different in spiritual ဘယ်နည်းရအဲ့မှာသိမြင်ကြပါစေအာမင်ဘယ်နည်းရမသိမြင်ကြပါစေဆိုတော့ဒီဝင်ရဲမှာဒီအမြင်မကျဘူးဆိုရင်တော့ဒီဖျားရှင်ခုနကတင့်ကိုဂတိပေးထားတာဒီတင့်ရဲ့ယုံကြည်ခြင်းတွေနောက်တင့်ရဲ့လှုပ်ဆောင်တဲ့အရာတွေအားလုံးကဖြစ်တော်ပြန်လာအရာဝင်ကကျွန်တော်ကဘယ်လိုမှဖြစ်နိုင်မဖြစ်ဘာလို့တင်ကဖျားရှင်က
တရားပြရင်ဒီကနောက်ကတုံညာရင်အရှိတ30ဝင်ပြီ။ဆိုဖျားစင်းတို့ထောင်ပြရင်ဒီကနောက်ဆုံးကတုံညာရင်အရှိတ100ဝင်ပြီ။ဖျားစင်းတို့တိမ်ပြရင်နောက်ဆုံးကကျွန်တော်ပြည်သူကတုံညာရင်ဝင်တာ။ဒါပေမဲ့ဖျားရှင်ကဦးနေရတယ်ဗျာပြင်ရင်ကိုကျေစီပါလို့ဖျားရှင်ဝင်စတာလေ။ဒါကတော့အားမလေးရအောင်။